အတ္တမထဘာဝနာလည်းလူတိုင်းပရိစိတ်နေကြတာပဲဒီသစ္စာတွေကဝိပဿနာကြတော့ရှက်ရှက်ပါပါရုပ်လုံးပုံအောင်ဟောတဲ့ဆရာသမားလည်းရှက်ရှက်ပါပါဒီလိုသဘောပေါက်ထားပါအဲ့တော့တပုတ်ကြည့်လို့ရှင်မဟုတ်ဆရာတို့ဖခင်ကြီးများဖုန်းပြီးတော့ကျေးဇူးတင်လိုက်တာလေတခါတည်းဖခင်နဲ့တွေ့ရင်တော့မှကိုယ်ကညာနှုတ်နေမဲ့ညာအိမ်တွေမချင်းကြက်သေးလို့ကြွတန်းဝင်တော့တဲ့အကြီးချင်းမရှိသေးဘူးရှင်ဖခင်ကကိုယ့်ကိုဥတည်ပြီးဟောမှာမဟုတ်ဘူးကြည်တဲ့ဆရာတော်ဖခင်နဲ့တွေ့ပြီလို့သာလဲဒါလည်းခန္ဓာတော်ဆရာတော်ဖခင်မပြီးလိုက်ပါဘူးဆရာတော်ဖခင်ခန္ဓာအောင်ချတဲ့အချိန်တော့ဘုန်းကြီးရှစ်တန်းကျောင်းမှပဲရှိသေးတာကို18နှစ်သားအရွယ်တော့ပဲရှိသေးတာကိုသို့သော35နှစ်မှဒီတရားအဆုံးမနဲ့လာတွေ့လျာတာတကယ်တခါတည်းအတွေ့နောက်ရလေရင်ဖြစ်နေပြီပေါ့ဒီလိုလေသို့သောတွေ့တဲ့အချိန်ကိုဘုန်းကြီးတို့ကတခါဆက်လက်မှတာလိုက်လိုက်တော့အခုခမားတို့ကိုပြန်ဆုံးမနေတဲ့အနေထားတောင်ဖြစ်ထွန်းလာတဲ့သဘောပဲအဲ့တော့အသုံးလုံးတယ်လို့သင်ပြထားတဲ့ဆရာတော်ဘုရားကြီးယနေ့ဟိုဒီသာနာဒီယနေ့ဗမာပြည်မှာဘုရားအလိုတော်ကြာတစ္ဆာတရားခေါင်းစည်းတက်ပြီးဒီကလာပြီးပြီးပြီးမင်းဟောကြားဆုံးမနေတာဖြင့်ကြီးလို့ရှင်မဟုတ်ဆရာတော်ဘုရားဥပနိဒတခုတည်းပဲရှိတယ်ဆိုရင်ခမဲတော့လက်ခံနိုင်မှာပါပဲတို့တရားတွေကတရားတွေမှာနာကြားဖို့အခရင်သွုံးနေရတစ္ဆာတရားသဘောပေါက်ဖို့အခရင်သွုံးနေလဲတစ္ဆာတရားသစ္စာတရားမှမသိပါဘူးဆိုရင်ကြွတံဝင်းကိုထုံသားမရှိဒီလိုသဘောပေါက်ထားပါဒါမှမနည်းပြောရဲအေရကပတ္တနဂါယီဖះမြတ်စွာဘုရားသည်ပြေးလာပြန်ကဲပါအောင်ဖះဆိုမကဲနိုင်ဘူးအရင်ဘွားကရံမှန်းတယ်သို့သောဒီဘွားမှာဒုတိယဘုရားဟိုသူကကတ္တပသကတ္တပဘုရားလည်းတော့ကအနှစ်တစ်ဆောင်ဒေါရဆောင်ရံတရားအထုတ်ကြတဲ့ပုဂ္ဂိုလ်ကြီးကိုသို့သောသစ္စာဆိုင်အောင်ကညာကမရောက်လိုက်တော့သူတိပြည့်ရေသေးလုံးတကဘာမှဖြစ်တော့တဲ့အာဘကလေးကိုမဖြေမိတာနဲ့ဒီဥပဒဏ်ကပ်ပြီးတဲ့ကလာကင်းကမြေထဲမှာပိန်ခေါ်တော့ရှိတဲ့ဣရကပဒဏ်ငကားကြီးသွားပြရတာကိုအဲ့တော့ဘုန်းကြီးတို့ဖျားပွန့်လာတော့ကကဲပါအောင်ဖျားပြေးတာဖျားမကဲနိုင်ဘူးပြီးလူဖြစ်လူပါရအောင်ကြိုးစားအောင်ကွာဒါပဲတဲ့တွန်းရတယ်ပြီးတော့မှသူ့ဟောတဲ့ခေရင်ကြီးလေးမျိုးပေါ့လူဖြစ်လူပါရလဲရခဲ့တယ်ဖျားပွန့်ဖို့လဲခေရင်နဲ့အသက်ရှိဖို့လဲခေရင်နဲ့သူတို့ကောင်းတရားနာကြဖို့လဲခေရင်နဲ့ဒီခရင်ရင်တမျိုးလေးမျိုးခေါ်လိုက်တာခုခရင်လားဘုရားခေါ်တဲ့ခရင်လားတဲ့လူပြည်လူဝါရနေကြပါပြီဘုရားပွင့်ရဆိုတော့ခံတော်တော်ဘုရားတဲ့သူတော်ပရိသေဘံပြတော်မူသွားသေးတာညံတော်ဘုရားပေါင်းရှင်တောင်းလေးတော်ကပွင့်ထုံတဲ့ကဲချောသနာလေဘုရားပွင့်ရခါလန်းကြုံကြလို့နေကြပါပြီအသက်လေးလည်းအရွယ်ရောက်လို့လူသားမျိုးလည်းအသက်ရှင်နေကြပါပြီအမတန်နာကြားခဲ့တဲ့သစ္စာတရားမျိုးနာကြားနေကြပါပြီဒီပုဂ္ဂိုလ်တွေမှာမကြွတက်ကြွတမ်းမဝင်ဘယ်ပုဂ္ဂိုလ်မျိုးကြွတမ်းဝင်တာမရှိဘူးလို့သဘောပေါက်ထားပါတယ်ဘုရားကိုယ်တော်မြည်သာနာတော်ဘယ်အကျိုးမျိုးကိုပြီးလားဒီအဆုံးမတော်တွေသာနာတော်မူထားခဲ့ဘာလို့လဲဆိုရင်သစ္စာတရားနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်တွေသူမရှိတဲ့နောက်မှာကျွန့်ကြံရတာမြင်တော်မူလို့ဆရာကအဆုံးလိုက်အဆုံးလိုက်အဆုံးလိုက်အတွဲလိုက်အတွဲလိုက်ကြွတမ်းဝင်ကြမှာမြင်တော်မူလို့အဆုံးမတော်တွေအမွေထားခဲ့ပြီလားဒီလိုသဘောပေါက်ထားပါဒါမှမဟုတ်ငါတို့တွေရဲ့အကျိုးပေးခြင်းဖះကိုယ်တော်မြတ်ကျွတ်တန်းဝင်ဖះကိုယ်တော်မြတ်ကြီးရဲ့ကျွတ်တန်းဝင်ကိုမြင်ကွင်းထဲမှာငေါတဲ့တူတယ်အကုန်လုံးစည်ရင်ဝင်နေကြပါပေါ်လားဘာကြောင့်ဖះခေါ်ကြုံတရားကိုပြောပါလားတစ္ဆာတရားပဲတပည့်သားမြတ်တို့ဟောဇေညုံတရားကိုပြောပါလားတစ္ဆာတရားပဲတို့ခြေသားအနန္ဒမင်းဆွေမျိုးညာတွေကလည်းအစ်စ်ကျင်နာသွန်းနိုင်တစ္ဆာသိအောင်ဟောပြပါကွာဆိုတော့ဒီတန်တရဆွေမျိုးတွေပဲအစ်စ်ကျင်နာသွန်းနိုင်ဘာတရားဟောမှာလဲနောက်ကဖះစကားနားထောင်သွားပြန်လားဘာတရားဟောမှာတို့တို့ဘာပေါက်ထားပါတော့တစ္ဆာတရားနာကြားလဲနာကြားခဲ့တယ်တရားနာကြားပြန်တော့လဲသဘောပေါက်နေတဲ့တရားမျိုးသဘောပေါက်ခဲ့တဲ့တရားမျိုးခုခင်ဗျားတို့သဘောပေါက်ဟောနိုင်တယ်ဘုန်းကြီးလည်းဟောပြဆုံးမနေပါပြီတက်နေမလားဟိုပထမတရက်နေ့ရက်တုန်းကဆရာတော်နည်းနည်းမြန်နေတဲ့နည်းနည်းလေးနှိဟောပေးပါတဲ့မှဘုန်းကြီးမြန်တာမဟုတ်ခဲလို့နှိတာဘုန်းကြီးအလကားဟိုဒါရမ်းပြောတာမဟုတ်ဘူးစဉ်းစားကြည့်လားခမကြီးတို့လူသားမနဲ့စကားတခုံးပြောရင်ညီတော်အနန္ဒကရှစ်ခုံးပြောနိုင်တယ်။ညီတော်အနန္ဒစကားတခုံးပြောဘုရားက16ခုံးပြောနိုင်တယ်။ဒါပေမဲ့ခမကြီးတို့စကားတခုံးမြန်ဘုရားကိုရမကြီးက16ရှိသည်။128ခုံးပြောနိုင်တယ်။အဲ့ဒီနှုတ်နဲ့ဟောပြောချွတ်ကဲချွတ်သနာသွားတာ။ခမကြီးတို့လိုပြန်ဘယ်နှလုံးမလဲ။ခမကြီးတို့လိုပြန်ဘယ်နှလုံးမလဲ။ကိုနှလေးပလေးကိုခမကြီးအတီးပြူဖုံးကြီးကိုမြန်တယ်လို့မစွတ်စွဲနဲ့။ဟုတ်ပါလားမြန်မင်းမြန်မင်းမလားဘုန်းကြီးစကားလုံးတော့ပြီးတယ်နော်ဝါဘူးဝါတတာမဟုတ်ဘူးဒီလိုမိဒါပါတစ္ဆာကိုအပြီးပြင်ခဲလို့ဆုံးမနေတာနော်ဒီလိုနားလဲထားပါဒါမို့အနာကြောက်အခိန်ဆုံးတရားကိုပြောပါမယ်တစ္ဆာတရားပဲ
သဘောပေါက်ဖို့အခင်းဆုံးတရားလေသစ္စာတရားပဲတော့ဘုရားကိုယ်တော်ကြီးဘုရားဖြစ်ကားလာမှာဩငါဟောကြားဆုံးမမယ်သစ္စာတရားကလည်းခက်ခက်နဲ့နဲ့ပါပြီးတဲ့တတ်တော်ရတယ်လေကိလေသာထူပြောပါပြီးတဲ့ဟောလို့ဖြစ်မတင်ပါဘူးလေဆိုတော့မှစုတ်နေတဲ့စိတ်ပေါ်ရမူလားခုခင်ဗျားတို့ဘုရားကိုယ်တော်ကြီးမဟာကရုဏာတော်ပြဋ္ဌာန်းလို့တဏ္ဍတိမြမကြီးလည်းအတောင်းမှကောင်းလို့တိသ္သာတရားကအမွေချမ်းအမွေချမ်းခဲ့တာတို့ဒါနတရားသီလတရားသမထတရားဆိုတော့ကဖျားမပွင့်လည်းရှိတဲ့မျိုးတွေဖျားမပွင့်ရဆက်ကြဝလာလည်းရှိတယ်ဖျားပွင့်ရဆက်ကြဝလာလည်းရှိတယ်ဘယ်လိုမှမိထားပါဘာကြောင့်၄ကျုံတင်းမြင့်ဘုံ31ဘုံတဆက်ကြဝလာဘုံဆက်ကြဝလာဘုံအသင်ရှင်နာနဲ့မှာလူရင်းနဲ့တည်းမြမာတွေရှိနေတာကိုလူရင်းနဲ့တည်းမြမာတွေဆိုတာတိခေါမောက်တွေမှာမဟုတ်တာဒါနသီလအကြောင်းကိုပြီးသလားလူနဲ့မဖြစ်နိုင်သမထအကြောင်းကိုပြီးသလားဗျာမာမဖြစ်နိုင်ဒါလူရည်နဲ့ဗျမားတွေဆိုတာဒါနသီလသမထရအကြောင်းကောင်းကြရလို့အကျိုးပညာတဲ့ပုံကိုယ်တွေမိမိတို့လည်းဒီအကြောင်းကောင်းတွေကျိုးစားကြရလို့ခုလူပြည်လူဝါရနေကြပါပြီဖះဆုံးမှမကင်းတဲ့သာနာတော်နဲ့ကျုံနေကြပါပြီဗုဒ္ဓဘာသာမျိုးစင်တွေလည်းဖြစ်နေကြပါပြီတပွားတခါနာတဲ့ကြွတန်းဝင်တဲ့တစ္ဆာတွေဟောကြားဆုံးမှတတဲ့ဆရာကောင်းဥပါနေတရားမှလည်းမိဝဲမှုမှန်းနေကြပါပြီဒါကုဘဝဘဝတန်တရာကပြုခဲ့တဲ့ဒါနာကုသိုလ်သီလကုသိုလ်သမထကုသိုလ်တွေရဲ့ဥပနိဒာတတ္တိနဲ့ကျေးဇူးပြုလိုက်တဲ့အကျိုးတွေပေါ်ဘယ်လိုမိထားပါအဲ့တော့ရလာတဲ့ဘဝကောင်းလေးကိုခင်ဗျားတို့ဖះဆုံးမှန်းတော့ထိုက်တောင်အသုံးပြုပေးကြဘောတော့ဘုရားကိုယ်တော်များသွမ်းသင်္ကန်းကြောင်းစီဆိုတော့အာမိသနဲ့ပူတော်တော်ကိုငါဖះအထုဝန်တော်မမှုတရားဓမ္မလေးနှလုံးသွင်းဆင်ခြင်ပြီးကြတရားလေးအထုပြီးတော့ဓမ္မနဲ့ပူတော်တော်ဘုရားကိုယ်တော်များအလိုလားတော့အနှစ်ချိုက်ဆုံးဒီကုမှာဘာမှလည်းအကုန်ကြလဲများပြားမလို့တရားလေးထိုင်ပြီးသွားလားပြီးတော့မှဓမ္မနုဓမ္မပฏิပတ်တွေနဲ့ကြီးညူပူဇော်လိုက်ရင်ဒါဖះအကျဉ်းသာဆုံးဘာကြောင့်ဦးနာသည်လွတ်ချင်လို့ဖះတွေပွင့်လာတယ်ပွင့်လာတာကိုဦးနာသည်လွတ်တယ်လို့အထုတ်နေပြီဆိုတော့ဖះမကျေနပ်ရှိပါမယ်လားခင်ဗျားတို့ကလည်းမိဘတွေပဲကိုမွေးတို့တို့သာသမီးရဲ့လှုပ်ရှားခိုင်းတာဘယ်မိဘမှမျောလင့်မထားဘူးအထူးကြီးကိုပြောစကားမိဘစကားမြေဝမကြနားထောင်တဲ့သာသမီးမျိုးဆိုရင်မိဘကစိတ်ချမ်းသာတာပေါ့ကျေနပ်တာပေါ့ဒီသဘောပဲဖះကလည်းတလောကလိုရဲ့ကြီးမိဘတော်ကဖះသူနဲ့အာထုတ်နေတယ်တရားအာထုတ်နေမယ်ဆိုဖះကျင်နာပြီးသားပေါ့သဘောကျပြီးသားပေါ့အဲ့တော့ဘာမှဆွမ်းနေကံကြောင်းစင်းနဲ့လောကုတ်ချော်ပြီးတော့ပူဇော်နေတာမလို့သူဆုံးမနာယူမှာတားပြီးကလာသူကြိုက်တဲ့နည်းနဲ့တရားသမားလေးအာထုတ်ပူဇော်နေရင်ဩငါဖះပါရမီဖြည့်အကျော်နတ်ပါဘရဲ့ငါဖះတာနာအမှုထက်ကြရောနတ်ပါဘရဲ့ငါဖះကနတ်ထောင်မောရကြပါဘရဲ့ဖះတက်တော်တယ်ရရင်အဲ့လိုကျင်နာပြီးကလာဥဒံကျူးနေမှာအဲ့ဒီတည်းမှာကိုပေါအောင်ကြိုးစားပေးကြပါသူတော်ကောင်းတရားဘွဲတပွဲတစ်ကြိမ်တစ်နှစ်တခါတစ်ကြိမ်တခါဖြစ်ဖို့ဆိုတော့ကမလွယ်ရေးချမလွယ်တဲ့ကခုအကြောင်းကောင်းတွေပေါင်းစုံညီညွတ်လို့သူတော်ကောင်းတရားဘွဲကြီးဖြစ်ထွန်းနေပါပြီဒီနေ့ရှေ့ရမြောက်လာပါပြီနောက်တော့20နှစ်နဲ့ချမ်းပါသေးသည်တပားတဲ့20ကြီးတပားတဲ့ရ30တလာလုံးလို့ဟောမှဆိုတော့ဘသူမှမယုံကြဘူးခုခမရလက်တွေနားနေရပါပြီဒီလိုဆိုဘာပေါင်းထားပါကဲတိနေချင်တာလေးပြောနေအချိန်ကသာသာသွားတာနော်ပြောကြအောင်လို့တရားတလုံးတလုံးတစ္ဆာလေးချက်ဆိုင်တဲ့နည်းနဲ့ဟောလာတာအဲ့တော့တတ္တဝါတွေဟာတဲ့တဘွားရလာလဲအိုလိုက်နာလိုက်ဒီလိုက်တဘွားရလာလဲအိုလိုက်နာလိုက်ဒီလိုက်ပင်မလေးသွားခရင်လေးသွားဒါပါသစ္စာကိုသိခြင်းနဲ့ဒီအိုနာသေးဒုက္ခပေတွေကဘယ်အကြောင်းတရားများဖြစ်စီပါလိမ့်မလဲတဲ့သမုဒ္ဒသစ္စာကိုသိခြင်းနဲ့ဒီအိုနာသေးဒုက္ခပေတွေဒီအိုနာသေးဒုက္ခပေတွေဟာဘယ်တော့ခါကာလများမှာချုပ်ငင်းလို့ယုံသိမ့်ပါမလဲတဲ့ဒီအိုနာသေးဒုက္ခပေတွေချုပ်ငင်းရချုပ်ငင်းကြောင့်အကျင့်ကောင်းသည်ငါအိညာဘယ်တော့ခါကာလများမှာထင်ရှားလာပါလိမ့်မလဲတဲ့အိုနာသေးကဘာသစ္စာအိုနာသေးဖြစ်ကြောင်းကဘာသစ္စာအိုနာသေးချုပ်ရကဘာသစ္စာအိုနာသေးချုပ်ရရောက်ကြောင့်အကျင့်ကောင်းကဘာသစ္စာเออติสสาไม่ติดะปกุริตันตระแลจักดาเวติสสาติดะปกุริตันตระเป็ดจักมาเวติสสาไม่ติดะปกุริอเป4บาติสสาไม่ติดะปกุริอเมเนียกะอเป4บาติสสาติดะปกุริอะลุณะไนบัน3นันทอชันทาดุลุจีตีเนี่ยมะลออมิทาบาดาเตียะตะลุติสสาเลจะไสตะนี่ขะเบะรต้วยดะตวาบาบีเออดาโมกัลยานะมิตรซอละกะเมียรุหุ้ดแต้มาซอพะยาอะติรุหมะเวบีอะดาดาพะยาต้วยดะนี่กูละต้วยดะตวาบีพะยาติดะอะติรุกูละติตวาบีဘလောက်ရတာရှိတယ်လေဘောသူတို့သဘောပေါက်တာပါကိုရတဲ့ဘောဟာလေးကိုအရသာတွေးရအရသာပေါ့တွေးပြီးကလာခံစားရကြပါစေဒီလိုဒီလိုတွေဒီလိုတရားစစ်တရားမှန်းနဲ့မတွေးကြကြလို့အနမတေကသံသရာမှာ
အပေလေးပါမှာအမြဲတမ်းအင်္ဂါသက်ဘဝနေကြခဲ့ကြတာကံကောင်းထားပါလို့လူပြည်လူဝနတ်ပြည်နတ်ဘဝမြမပြည်ပြည်မြမဘဝရောက်ခုညတော့လေဦးနာသေးကမလွတ်ခကြဘူးဒုလုံးမိထားပါအခုဥပေလေးပါနဲ့တေကန်းရှင်ကပြကြတော့မယ်ဦးနာသေးလူရနေပေါင်းတော့လေအရောက်တလှနိုင်ကြတော့မယ်ခုနေနေလေးကြိုးစားဖို့ပို့ပြီးကြိုးစားပေးလိုက်မယ်ဆိုရင်မဖြစ်နိုင်တာမရှိတဲ့ဘဝဒုလုံးမိထားပါအဲ့တော့တလောက်အကြောင်းကောင်းနေပေါင်းစုံညီညွတ်ပြည်စုံတဲ့ဘဝလေးကိုခင်ဗျားတို့ဒီခွင့်ကိုလက်လွတ်မခံကြနဲ့လက်လွတ်မခံကြနဲ့နောက်ကဒီအိုနာသေးဒုက္ခပြီးတယ်လေဘယ်အကြောင်းတရားမဖြစ်စေပါလိမ့်မည်ဆိုမှာနောက်တော့ဆုံးပြန်တွေးကြည့်တော့ဘသူတွေရဟုတ်တယ်ခန္ဓာဇာတိရလို့ခန္ဓာဇာတိရဟုတ်တော့ခန္ဓာဇာတိရတော့အိုရနာရသေးရဒါပေမဲ့အိုရနာရသေးရလေးတမဲ့ခန္ဓာဇာတိရလို့ဒါပေမဲ့ခန္ဓာဇာတိရကအကြောင်းအိုနာသေးကအကျိုးအကျိုးဟိုနာသေးကဘာသေးစားအကြောင်းခန္ဓာဇာတိယမောဘာသေးစားဇာတိပစ္စယဇရာမရဏဒီကလေးမဒီဇာတိချုပ်သွားမယ်ဆိုရင်ဇရာမရဏမချုပ်အမလားချုပ်အမလားဇာတိချုပ်လို့ဇရာမရဏချုပ်အမကဘာသေးစားဇာတိនិရောဓဇရာမရဏនិရောဓဇာတိရတယ်အလိုလိုချုပ်မှာလားဇာတိချုပ်ရာချုပ်ကြောင့်အကျင်ကောင်ဝိပါဒနာတို့မှာချုပ်မှာလားဖြစ်ဇာတိချုပ်ရာချုပ်ကြောင့်အကျင်ကဝိပါဒနာအထုမှုကဘာသေးစားဟောဇာတိတလုံးမှလည်းသစ္စာပဏ္ချေယသွားကြအောင်လို့နောက်တစ်ခါဒီဇာတိကလည်းဘာကြောင့်မို့များရနေပါလိမ့်မလဲဆိုတော့နောက်ကြောက်ဆုတ်ပြန်တွေ့ရဘသူတွေ့ရဟုတ်တယ်ကံနဲ့ကြိုးစားကြရလို့ကာယကံနဲ့ပြေးလိုက်လို့လည်းဝစီကံနဲ့ပြောလိုက်ဆိုလည်းမနောကံနဲ့ကြမ်းလိုက်စီလည်းကံသုံးပါးတွေကြိုးစားလေးလေးခန္ဓာဇာတိတွေကရလေးလေးခန္ဓာဇာတိတွေကရလေးလေးအိုရနာရသေးရလေးလေးဒါပေမဲ့အိုရနာသေးရလေးသမားဒီခန္ဓာဇာတိရလို့ခန္ဓာဇာတိရလေးနာသေးကံနေကြိုးစားကြကြလို့ဒါပေမဲ့ကြိုးစားကြတဲ့ကာမဘဝကအကြောင်းခန္ဓာဇာတိရမှာအကျိုးဇာတိကဘာသေးစားအကြောင်းကာမဘဝကဘာသေးစားကာမဘဝပစ္စယဇာတိဒီကလေးမဒီကံနေချုပ်သွားမယ်ဆိုရင်ဇာတိမချုပ်မလားချုပ်မလားကံချုပ်လို့ဇာတိချုပ်မှာကဘာသေးစားကာမဘဝនិရောဓာဇာတိនិရောဓာဇာတိនិရောဓာဇရာမရဏတောကပရိဒေဝဒုက္ခဓမ္မနာသူပါပါនិရောဇန္တိဧဝမေတ္တသကေဝရသဒုက္ခခန္ဓာនិရောဓာဟောဒီမကောင်းတာတွေအကုန်ချုပ်ပြီဘယ်လိုသဘောပေါက်ထားလဲပါဒီကံကလည်းလို့လို့ချုပ်မလားကံဖြတ်လို့ဝိပါဒနာတို့မှာချုပ်မှာလားတပည့်ကံဖြတ်လို့ဝိပါဒနာအထုမှုကဘာသေးစားဩကံမဘဝနဲ့ပတ်သက်ပြီးတော့သိစားလေးချက်သိသွားပြန်ပါပြီမနေ့ကတမျိုးတို့ကတကဒီကံနဲ့လေသူ့သဘောအတိုင်းကြိုးစားနေရသလားဆိုတော့ကျိုးတဲ့ညူပါဒံပြင်ထားနေလို့ဗာပြင်ထားနေလို့အဲဒါပေမဲ့ကျိုးတဲ့ညူပါဒံကပြင်ထားလေလေကံတွေကထားမြောက်လေလေကံတွေထားမြောက်လေလေခန္ဓာသာတိတရားရလေလေခန္ဓာသာတိတရားရလေလေအိုရဏယသေးရလေလေဒါပေမဲ့အိုရဏယသေးရလေသမန်ဒီခန္ဓာသာတိရလို့ခန္ဓာသာတိရလေသမန်ဒီကံတွေကြိုးစားလို့ကံတွေကြိုးစားပြတဲ့ဒီကျိုးတဲ့ညူပါဒံနဲ့ပြင်ထားနေလို့ဒါပေမဲ့ကျိုးတဲ့ညူပါဒံပြင်ထားတာကအကြောင်းအထုတ်ကြတဲ့ကာမဘဝကအကျိုးကာမဘဝကဘာသေးစားအကြောင်းဘာရန်ကဘာသေးစားဥပါဒနာပစ္စယကာမဘဝတကယ်လို့များဥပါဒံချုပ်သွားမယ်ဆိုရင်ကံနဲ့မချုပ်မလားချုပ်မလားဒီဥပါဒံချုပ်လို့ကံချုပ်အမှားကဘာသေးစားဥပါဒနာនិရောဓာကာမဘဝនិရောဓဒီဥပါဒံကလည်းအလိုလိုချုပ်မလားဥပါဒံချုပ်ရချုပ်ကြောင့်အကျင်ကံဝိပါဒနာလုံးမှချုပ်မှာလားဒီဥပါဒံချုပ်ရချုပ်ကြောင့်အကျင်ကံဝိပါဒနာလုံးမှာဘာသေးစားအဲပြန်မလို့အချောတက်လိုက်ကြတော့နော်ဒီအိုနာသေးချုပ်ခြင်းလည်းဘာအထောက်အမဲခန္ဓာသတိမရဖို့ဆိုလည်းဘာအထောက်အမဲကံနေချုပ်ဖို့ဆိုလည်းဘာအထောက်အမဲဥပါဒံချုပ်ခြင်းရုပ်သိမ်းဖို့ဆိုလည်းဘာအထောက်အမဲအဲဒါပြန်ခွဲရအကြောင်းနေဘယ်လိုပဲများနေရပါလေအိုနာသေးဖြစ်ကြောင်းနေလက်သက်တွေဘယ်လိုပဲပေါ်ထွက်လာညာအထောက်အမဲတမျိုးတည်းပဲဒီလိုသဘောပေါက်ထားပါဒီဥပါဒံတမျိုးတို့ကြောင်းတော့နော်မင်းကဒိဋ္ဌုပါဒံခုညတော်တော်လေးအကျေရှက်ပြောခဲ့ပြီပြောလို့မကုန်သေးဘူးဒိဋ္ဌုပါဒံကကံစိဥဟာကြောင်းလေးပြနဲ့ဝိသသတို့ပြည်သူတို့အမှုသီးသီးပြုပန်းနေ၍ယုံသီးညီတွေတိတ်ကလေးလင်းတွဲ့ရင်းများဖြင့်ဘုလိအင်းတို့ပင်ကူမှုမှဖြစ်လာဟာမှာတဏ္ဍာကြီးငယ်နှင့်ပေါ့ရွယ်များအကယ်လုံးလုံးကင်းစိတ်သုံး၏စီယုံညီညာတိတ်များသောလို့မကွာပေါင်းသည်ဖြစ်ပေါ်မှုကြောင့်အတုအထက်ရှိသောနေသောအကယ်ထင်ရရဲ့ရောင်များကိုအတ္တအစွဲမြေကြီးမြေ၍မိုက်ကယ်သေးစဉ်တောင်းနေမြင့်မီနိုင်ရှင်းပုံယူပမာမှုသောထံဝအပြင်ရိတ်ရောင်းခြင်းနှင့်အစဉ်တူဆုံးကိုယုံပုံကိုအကုန်စေစားခဲ့မှကပဲလွယ်မှာအယူကိုရန်သူညူသူမြတ်ွေချောင်းချောင်းဝေသည်ချင်းသေးလမိုက်လွန်ထွက်၍ဓာတ္တနမိတ်တန်တန်းရိတ်ကို
ဒိဋ္ဌိသရိုက်အမောင်းတက်၍အမိုက်တူပြောအကားတော်ဝဲပြာမောက်ကျုပ်၏ဆုံးမတွေ့ပဲခုနှစ်တည်းတည်းဟုဒီဇိုင်းတွင်ဖြိုင်မြန်ထက်လဲငါကျိုးဆက်၍မြုံမြမြုပ်ကမျောကြကြသည်ငါငါဒိဋ္ဌိဆွဲလို့ကိုဒါဒိဋ္ဌုပါဒနဲ့ဖတ်တော့ဟောထားတာပဲလေဒီဆရာတော်ဥပရမလေဒီဥပရမဆရာတော်ကြီးသားတဲ့အရိယသစ္စာဒီပဏီဂျာနဲ့ကဒိဋ္ဌိဥပါဒနဲ့ပတ်သက်တာအဆုံးမလေးလို့အောင်မိထားပါအဲ့တော့ဒီရထတဲ့ယုံနာခန္ဓာရတော့ယုတ်တွေကိုယုတ်ကိုဖြစ်စေခြင်းအကြောင်းတရားတွေကကံသိဥရဟာရအကြောင်းတရားတွေပါဒီယုံနာမှာအကုန်ဖြစ်တဲ့အကြောင်းတရားပဋ္ဌာန်း24ပစ္စည်းတွေဒီပဋ္ဌာန်း24ပစ္စည်းရော24ပါးသောအကြောင်းတွေကံသိဥရဟာရအကြောင်းတရား4ပါးတွေဒီအကြောင်းတွေပေါင်းစုံညီညွတ်တာမှာအခုလိုလေခင်ဗျားတို့ယုံနာခန္ဓာပြည့်ပြည့်စုံစုံနဲ့တရားကောင်းတရားဘောတဲ့ပါဝင်ဆင်းရဲနိုင်ဝင်ရတာအကြောင်းမဲ့မဟုတ်ဘူးနော်သလုံးမိထားပါဒါမှမဟုတ်ကဲနေရတဲ့ကကံတလုံးနဲ့ယူမဲ့ဘဘောမဖော်မိရသေးနဲ့ဟုတ်လားကာမပိစောတလုံးနဲ့ဆိုတော့ကျန်းနဲ့23ပါးသောအကြောင်းတွေပြစ်ပေးရမရောက်ပြီဘူးလားသလုံးမိထားပါဒါမှမဟုတ်ဒီယုံနာခန္ဓာကြာအကြောင်းကောင်းတွေသူအခြေအနေအကောင်းလေးပုံမပြတ်ပတ်မပြတ်ခါတို့မယူယွင်းသေးဘူးကြီးအကြောင်းကောင်းတွေအမတမောက်ဆုံးညှို့ပါမှာပထမ24ပါးသောပြည်စီသော24ပြည်သော24ပါးသောအကြောင်းတွေနောက်တစ်ခါယုတ်ခန္ဓာဖြစ်တဲ့ကကံစေဥဝရအကြောင်းတရား၄ပါးတွေဒီအကြောင်းကောင်းတွေ28မျိုးလောက်ပေါင်းစုံမှုတွေကထောက်ပံ့ထားပါမှာခုလိုခင်ဗျားတို့မယူမယွင်းတဲ့မချို့ယူမယွင်းတဲ့ခန္ဓာ၏ပိုင်ရှင်ဖြစ်နေကြတာအဲ့တော့ဆိုထားတာကံစေဥဟာအကြောင်း၄ပါးနဲ့ဝိသသတို့ပြည်သူတို့အမှုသီးသီးပြုပန်းတည်း၍ယုံသီးညီတွေတိတ်ငရေလင်းတွေ့ရင်းများဖြင့်ပုံလေးအင်းတို့ဒီယုတ်ခန္ဓာ၏ဆိုတော့ကပထဝီရအဘောရတည်သောရဝါရောရဒီမှာဘုံ၄ပါးကြီးအပေါင်းစုကြီးကိုဒီမှာဘုံ၄ပါးအပေါင်းစုရဲ့နောက်တကအစင်းဆိုတဲ့ဝန္နာခန္ဓာရတ္တဩဇာဒါအထက်ကလည်းယုံ၈ပါးလို့ခေါ်တယ်အဲ့ဒါကိုလေတကယ်ကြတော့ရုပ်တရားဆိုတော့ကအမုံမွားလေးတော်မှအထက်တရမရှိတဲ့အမျိုးသို့သောသလအမတန်သိနေတယ်ပရမဏုမြူဆိုတာကခင်ဗျားတို့နည်းနည်းလေးညံနဲ့မှန်းစကြည့်လို့ရအောင်ဟိုကတ္တရအိမ်ဒီမှာနေရောင်ကြီးထိုးလာတဲ့ကဟိုนี่ยังนี่อตันนี่တော့กัตติยันบากว่านี่ဝင်လာတာတွေ့ဘူးကြရလားမှန်ပါပါအဲ့ဒါမှာကြည့်လိုက်ရင်မှုံမှုံမွားမွားလေးလဲနာလေးတွေမတွေ့ရဘူးလားမှန်ပါပါအဲ့ဒါအနုမြင်လို့ခေါ်သည်အနုမြင်လို့ခေါ်သည်ယနေ့ခင်ဗျားတို့နှက်ခါကြီးမှန်ပြောင်းနေပါလေအာကောင်းဆုံးမှန်ပြောင်းနေကြီးအဲ့အနုမြင်ကအသေးဆုံးပမာဏမြင်ရတာပဲအဲ့ဒီနုမြင်ကို360စိတ်လက်တန်းလက်တွေ့ရပြင်စိတ်လို့ရပါမလားမှန်ပါပါညာနဲ့စိတ်ကြည့်ရမှာဘောပလောက်ပြောင်းသိငယ်တဲ့ပမာဏလဲဆိုတာပဲကြိမျက်စိနဲ့မြင်လို့မရ။နှက်မျက်စိနဲ့မှမြင်လို့ရတယ်။ဒိဗ္ဗစက္ကုကနှက်မျက်စိနဲ့မှမြင်လို့ရတယ်။ဖျက်ကုန်မျက်ကြီးမြင်တော်မူတယ်။သလုံးမိတ်ဒါပါ။အဲ့ဒီပရမဏုမျိုးပါအနုမျိုးကိုအနုမျိုးလေးတမုံတမွားလေးကို360စိတ်တစ်စိတ်မှာပရမဏုမျိုးအဲ့ဒီပရမဏုမျိုးလေးပေါ့။ဟုတ်လားထောင်ပေါင်းသိန်းသန်းကလေးအသိရှိအများကြီးပေါင်းစုတာပါမှ။ဒီထေတရာကြီးလို့ထင်ရတာကိုတဏ္ဍနမကြီးပေါ်လာတာပေါ့။တဏ္ဍာနမိတ်ဘောရကံတော်ကံများတော်ကတဏ္ဍာနမိတ်အကောင့်တဲ့အကောင့်ထဲရို့ပုံစံပေါ်လာတာအဲ့တော့တန်ဌာနပညာလို့ခေါ်တယ်။ဘွားတရားလာပြန်ပြောနိုင်များဆိုနိုင်တော့အဲ့ဒါကတန်တတိပညာလို့ခေါ်တယ်။သလုံးမိတ်ထားပါအဲ့တော့ပုံမတဏ္ဍာတန်ဌာနပညာလို့ခေါ်သည်။လှုပ်ရှားနေတော့တန်တတိပညာလို့ခေါ်သည်။သလုံးမိတ်ထားပါဒါပညာစုဝင်းကြီးပဲ။ဒါပြအဲ့ဒီအကြောင်းကောင်းတွေ28မျိုးတော့ပေါင်းစုံညီညွတ်ပါမှာဒီခင်ဗျားတို့ဟုတ်လားတဏ္ဌာနာပညာကြီးပေါ်လာတဏ္ဌာနာပညာပေါ်မှာစွဲပြီးကလာငါပဲကွာယောက်ျားပဲကွာမိန်းမပဲကွာပုဂ္ဂိုလ်ပဲကွာတတ္တဝါပဲကွာယောက်ျားပဲဟဲ့ဟုတ်လားဒီလိုတွေအယူမလာကြတာကိုတဏ္ဌာနာအကြောင်းပြတဏ္ဌာနာပညာအကြောင်းပြလို့ပုဂ္ဂိုလ်တတ္တဝါလို့တက္ကတိကဖြစ်လာကြသည်သွားနေသောလာနေသောငါသဘောနဲ့ငါပွားတယ်ငါလုပ်မယ်ဒီလိုတွေကအဲ့တော့တတ္တတိပညာဒီတဏ္ဌာနာပညာအကြောင်းပြမှာတက္ကတိဖြစ်သည်တတ္တတိပညာအကြောင်းပြလို့သတ္တရာတိဖြစ်သည်ဒါလုံးမိထားပါအဲ့တော့ပညာကိုပညာလုံးမမြင်တော့အယူမဆိုတဲ့ဒိဋ္ဌိတွေကိုယ်တဏ္ဍာမှာသိကိမ့်မဲ့ကိမ့်တော့သွားတော့ဒါတွေကအပေမျိုးစီတွေပဲဓမ္မကိဋ္တိတာ10ပါး14ပါးထောင်မှန်ကိဋ္တိတာပါတခြားသောကိဋ္တိတာကထူကြောက်စရာမလိုဒိဋ္ဌိကိဋ္တိတာကကြောက်စရာအကောင်းဆုံးအယူမပေးတင်တာကြောက်စရာအကောင်းဆုံးတော့မိစ္ဆာဒိဋ္ဌိရဲ့အတ္တဒိဋ္ဌိရဲ့တက္ကဒိဋ္ဌိအတူတူပဲလို့သဘောပေါက်ထားပါဒီတက္ကဒိဋ္ဌိတာရှိနေမယ်ဆိုရင်ကျန်တဲ့နောက်လက်60ဘာသောဒိဋ္ဌိတွေအကုန်ရှိပြီသားအတ္တအတ္တကိုအပေမျိုးစေလို့ခေါ်သည်အပေရည်သောမြင်လို့လည်းခေါ်သည်တို့ကိလေသာ10ပါး14ပါး1500ကိလေသာရှိတယ်မှာလောဘကိလေသာလည်းဒါတော့ကြောက်စရာမကောင်းဒေါသကိလေသာလည်းဒါတော့ကြောက်စရာမလိုမောဟကိလေသာလည်းဒါတော့ကြောက်စရာမလို
ဒိဋ္ဌိကိလေသာမဖြစ်မနေကြောက်ပါမှာဘာလို့အကျဉ်းသောကိလေသာပြောပါဆိုလဲဒိဋ္ဌိကိလေသာပဲအယက်သောကိလေသာကိုပြောပါဆိုလဲဒိဋ္ဌိကိလေသာပဲအဆိုးဝါသောကိလေသာကိုပြောပါဆိုလဲဒိဋ္ဌိကိလေသာပဲဘာလို့ကျန်တဲ့ကိလေသာတွေကအဘယ်ကိုတိုက်ရမှာမချနိုင်ကြပဲကိုသင်္သာကြည်တံဆိုရင်လောဘကိလေသာလောဘနဲ့နေလို့လောဘနဲ့တည်းပိတ်တာဘုံနဲ့ဒါဒိဋ္ဌိနဲ့တွဲတဲ့လောဘဖြစ်ပါမှာဒိဋ္ဌိကပြုတ်ပြသွားသည်ဘယ်လောဘမှာပိတ်တာဘုံမပုတ်နိုင်ဘူးသင်္သာကြည်ဝိတာခာကြောင့်မကြီးခုနှစ်နှစ်ကတော်တပန်တည်တယ်ဒိဋ္ဌိပြုတ်သွားပြီတော်တပန်ကဒိဋ္ဌိပြုတ်တဲ့ဘုံကတော်တပန်လို့ခေါ်စီခင်ဗျားတို့ဘုံညာတဲ့ဆိုင်မုတ်ဆဲမပြေးပန်းတဲ့ခုတစ္ဆာတရားဆိုတော့ရုပ်နာခန္ဓာတည်းတဲ့ပြောနေလို့ပရမသဘောတည်းတဲ့ပြောနေလို့ပုဂ္ဂတ္တောဘယ်ထဲမှမပါဒါလေးခုညာတယ်မှာတက်ဝင်လိုက်ရင်ဒိဋ္ဌိကပြုတ်တဲ့ညာတယ်ဒိဋ္ဌိပြုတ်တဲ့ညာတယ်ကိုသန္ဓမခိန်းဝပြီးသားပဲဘုန်းကြီးဆိုင်ဖို့ဆေးဆွဲမပေးညာလဲသုလသောတဘောင်းတော့ထိုက်တန်းနေကြတာပုဂ္ဂိုလ်တွေပဲသလုံးမိထားပါအဲ့တော့ဝိသကကြောင့်ပါကြီးခုနှစ်နှစ်ကသောတဘန်တည်တယ်ဒိဋ္ဌိပြုတ်လို့သောတဘန်တည်တာဆက်ကြောင့်နေမှာအိမ်အောင်ကြတယ်တဆရာသမီးဆရာမွေးတယ်မွေးရင်လည်းမွေးဒါမွေးတာအဲ့တော့အိမ်အောင်ရသပြီပြီလားသာသမီတွေပွားသိတယ်ဆိုတာဒါကိလေသာလောဘရဲ့အမှုတော်ထမ်းရတာပဲအပယ်ချပါဦးလို့လားဆိုတော့မချတော့ဘူးဒါပေမဲ့လောဘကိလေသာကလည်းအပယ်မချနိုင်ဘူးဒါလို့ကောက်ချက်ချပါနောက်တကသူသားနာတော့အလုံကျွေးပြုတဲ့နေမှာအမတန်အားကိုးဝါးတာပြုရတဲ့မိမလေးသေးတော့ချုံမွှေချငိုတာပဲငိုတာဒေါသပေါ့အပယ်ချပါဦးလို့လားဆိုတော့မချတော့ဘူးဒိဋ္ဌိပြုတ်ပြီလို့သူတို့ကပေါက်ထားပါဒါပေဒေါသကိလေသာတွေနဲ့အပယ်မချနိုင်ရည်ဘူးရအပြည့်ဒေါသနဲ့နေလို့ဒေါသနဲ့တည်းငရဲ့ရောက်မှာကိုသူတို့ကပေါက်ထားပါအဲ့တော့မောဟလည်းဒါတော့တပါဆိုတော့အဲ့တော့အဝိဇ္ဇာဆိုတဲ့မောဟကလေးပုံတစ်ပုံပဲပယ်သီးတာကိုလေးပုံသုံးပုံတော့ကြာနေသေးတယ်တွေ့ဝေတာတည်းမိန်မောတာတည်းရှိနေသေးတာပဲအပယ်ကြောက်ဘူးလားဆိုတော့မကြတော့ဘူးမောဟနဲ့နေလို့မောဟနဲ့တည်းတလိသန်တဲ့မရောက်တော့ဘူးဒါပြေမောဟကိလေသာကလည်းအပယ်မချနိုင်အဖြစ်ပေါ်သွားပြီဟောဒိဋ္ဌိကိလေသာကကြတော့အပယ်မချနိုင်ဒိဋ္ဌိကိလေသာတခုမှမရှိအပယ်မချနိုင်ဒိဋ္ဌိကိလေသာတခုမှမရှိတော့ဒိဋ္ဌုပါဒိဋ္ဌိကြီးထွားတော့ဒိဋ္ဌုပါဒံလို့ခေါ်သည်ဒိဋ္ဌိအကြီးသားကိုဥပါဒံလို့ဒိဋ္ဌုပါဒံလို့ခေါ်သည်ဒီလိုမိဒါပါအဲ့တော့ဒီမဟာဘုဒီအမုံမွားလေးတော့ပရမန္တိဘောင်တွေအမုံမွားလေးတောင်အဲ့ဒါကိုတွက်ပြတာရှိသေးတယ်နော်အဲ့တော့ရက်ပထုဓာမုံကလေအသင်ကြီးဝါယုဓာမုံကလေအသင်ကြီးအဘောဓာမုံကလေအသင်ကြီးတိသောဓာမုံကလေအသင်ကြီးသောသောဝဏ္ဏဓာမုံကလေအသင်ကြီးကနာဓာမုံကလေအသင်ကြီးသတ္တဓာမုံကလေအသင်ကြီးဩဇာဓာမုံကလေအသင်ကြီးလေးရှိလီလေးရှိလီအမလေးအပေါင်းလို့မေးနေအောင်မလို့ဖြစ်နေတော့လေးရှိလီ32သင်ကြီးပြီးတော့မှကမ္မဇယုတ်တက်ဖြစ်တဲ့မြက်သက်ခုသောတာခာနဇီဝကာယဟရယဘာဝဇီဝိတာထက်တဲ့တသင်ရှိသည်ပေါင်းလိုက်တော့32သိန်းချင်းနဲ့8သိန်းချင်းနဲ့ပေါင်းလိုက်တော့သိန်းချင်း40မဟာဘုံ4ပါးသိန်းအသိန်းချင်းပေါင်း40အမုံမွားလေးအစုဝေးကြီးဒီလိုမိထားပါအဲ့တော့ဒါမို့ရေမြုပ်ပမာယူဘက်ခန္ဓာရေမြုပ်ပမာယူဘက်ခန္ဓာရေမြုပ်ကြီးခင်ဗျားတို့ဒီဓမ္မဝင်ဘုံဓမ္မယုံကြီးလောက်မကမြင့်မုံတောင်းလို့ကြည်နေပါသေးအနစ်သားရလို့ရှိပါမလားမရှိပါဘူးခင်ဗျာအထေအသားရလို့တွေ့ရပါမလားမရှိပါဘူးခင်ဗျာအခိုင်မာရလို့စမ်းလို့ရပါမလားเอออากูโลไม่อยากกูบ่ดีตบอเบ้ดีขานากูอีละคือบะลောက်แห่อกาศแท้จีนี่นี่อากูโลไม่อยากกูเฉยมียุบเนี่ยเป็ดยุบเนี่ยเฉ็ดตะเบียวปิดสิเนเนขานาหีมยุบบะมาอยู่แบบขานาตะโลไม่ทาบากั้นสิอูหาจ้องเลียเนี่ยวิตาตะตุปิติตุรุอมุติติปิบันดีอยู่ยงดีญีฤติ่งกระเรลินต่วยยินมะพิงบุลิอินโตปิงงูมูมาผิดละหามาตานาจีเนเนบ่าวเยมะอะเกล้นๆกินสิต้องอีသီယုတ်ညညာသိမ့်ညာသောတို့မကွာပေါင်းသည်ဖြစ်ပေါ်မှုကြောင့်အထုအထက်ရှိသောနေသောအကဲတရားရိပ်ရောများကိုအတ္တအစွဲမြဲမြဲ၍မကဲဆဲစဉ်တောင်းနေမြင့်မီဒီအတ္တဘောကြီးအကြောင်းပြုပြီလားခမဲတော့ငါမငါကွာငါမငါကွာဆိုတော့ငါတကောကောနဲ့ငါဆဲဆွဲပြီကလားမိုက်လုံးကြီးကြတယ်ကိုနိုင်ချင်းဘုံယူဗမာမှုသောဖန်ကိုပြင်ရိပ်ရောင်းနေတဲ့အစင်တူဆုံးကိုယုံကိုပုံကိုအကုံစိစကဲမကပဲလွယ်မှာအယူကိုရန်သူညူးနေမှုချောင်းချောင်းဝေးသည်ချင်းသေးလားမိုက်လုံးထား၍ဘာနဲ့နိုင်ခံရလဲရှင်သစ်နဲ့နိုင်ခံရတာဘာနဲ့နိုင်ခံရလဲရှင်သစ်ဆိုတာတတိသံဒါမို့ပုထုဇဉ်ဂတိဆိုတော့ကဥပမာကသာမကောင်းဘူးကြည်သာဟုတ်လားကယုကိလျှောက်တိဗမာတတိသံနဲ့နိုင်ခံရအောင်နော်ဆုံးလဲနွားဗမာတန္တရာရှိပုံနေလေတတိသံနဲ့တိုင်နိုင်ခံရတာခုတခါ
ချင်းသေးတဲ့နိုင်ခံရပါမည်ဟုတ်ပလားနောက်တကားဟိုလေပါမပြုတ်တဲ့ခွေးနဲ့လေနိုင်ခံလို့နာရခါခံရပုရုသင်ဆိုတာကတော့နာမရတော့မကောင်းဘူးအန္တရတယ်ဘာလာတယ်ဘုဥမာတကားတဲ့ပင်ကုနာမရလည်းမကောင်းဘူးဥပမာအနိုင်ခံရတဲ့ဥမာလည်းတခုမှမကောင်းဘူးဒါမှပုရုသင်ဘဝကိုတာယာမနေရပါနဲ့အဲ့တော့ခမရတို့ချင်းချင်းတော့ဟိုမမသောရှိနေမတည်သောသမမတည်သောစေသမပုထုသင်မှုမှသွားတာတိခံမှန်းလို့တော့ခမရတို့ချင်းချင်းကတိခံတယ်ပရမသဘောကတိမခံဘူးဒလောမိထားပါအဲ့တော့ပရမဆိုတာဖောက်ပြန်တဲ့မျိုးမဟုတ်ဘူးတော့ပုထုသင်ဂတိကိုသားရမနေကြပါနဲ့တပြင်းသာတို့တွေဘာဖြစ်လို့အနတ်မတက်ကတန်တဏမဘဝခန္ဓာမျိုးစုံကျင်လေခဲ့လေမြအပယ်လေးပါအမြင်နဲ့အင်္ဂါတွေပါအနေကြခဲ့ကြကြတာပါလေပုထုသင်တတိယတစ်ခါမှမလွန်မြောက်ခွဲကြဘူးလို့တော့ဖျားရည်ပွန့်လာတဲ့ဒီပုထုဇဉ်ကတိကလွန်မြောက်သေးခြင်းလို့တော့ဖျားရည်ပွန့်လာတဲ့ပုထုဇဉ်တွေအတွေ့ပုထုဇဉ်တွေအတွေ့တောတပံဒီကဖျားကစိတ်ချသွားပြီစိတ်ဟေးသွားပြီဝိသကအကြောင်းပါကြီးခုနှစ်နှစ်ကတောတပံဒီတဲ့ဒိဋ္ဌိပြုတ်သွားတဲ့ပုထုဇဉ်ကတိကလွန်မြောက်သွားပြီစုံလန်းသမားကလွန်မြောက်ပြီးတော့ဆန်လန်းကိုရောက်သွားပြီဆက်ချောင်းတမအိမ်တော်ကြတာဖျားသူကဘာမှအပြင်းမပြောတော့ဘူးအဲတသရောက်သမီးဆရာမွေးတဲ့ဘာမှအပြင်းမပြောတော့ဘူးမိပေါင်းလေးရပွားစီသွားတယ်ဘာမှပြင်မပြောတော့ဘူးမိပေါင်း၈ထောင်တော့ပွားစီသွားတယ်ဘာမှပြင်မပြောတော့ဘူးဘာကြောင့်အပေလေးပါးပြစိတ်အေးသွားရပြီကိုတော့ဝိသကတို့ပြောပါသေးကြိုက်တယ်လောက်အပေလေးပါးကဘေးကစိတ်ချလက်ကြမှာစိတ်အေးပြီမှာစိတ်ချလက်ကြပြောတာပုထုသင်တွေပြောတာကအပေနှခံအပြောစားအကန့်သူတို့ဘုံပုထုသင်ကလောကီသားအပေလေးပါးနဲ့အမွေဆိုင်မိမွေဖမွေမသိကြဘူးနော်ဟုတ်ကဲ့ပုရုဇဉ်တွေကလွန်မြောက်မကြိုးစားနိုင်ပါနဲ့ဘောကဒီကုန်းချုပ်သွားမယ်ဆိုရင်အပယ်လေးပါအမွေရတော့မလူချင်းမဲ့တခါတဲ့အဲမလူချင်းမဲ့တိမ်ပက်ရရမှာပုရုပိလာကာနာတွင်ကြုံကြုံနှတ်တော့မတယ်လေကို့ဘွားလေးကိုနှမျောကြပါဒါမှမဟုတ်အဖို့တန်နဲ့ဖို့တန်ဘောကဖို့တန်နဲ့အဖို့တန်မတိခင်နေ့ဖို့တန်ရတာတိမ်မတော့ဒီရောက်ခါနဲ့ကြဘယ်တော့မှဖို့မတန်တော့ဘူးခုံမနှဆုံးတော့တမအသုံးမကျတော့ဘူးဟုတ်ကဲ့ခမရခုံမနာစုကသူများအိမ်နာမှတ်တမဲ့သွားပြစ်တာရင်ဖယ်ပြစ်ချင်မှာဖယ်ပြစ်မှာဒီရုပ်ခန္ဓာကြီးကြတာရုပ်လောင်းကြတော့ဘယ်အင်္ဂါလက်ခံရတယ်လဲသူလူသဘောပေါက်တာပါဟုတ်ကဲ့မတွေ့တာမတွေ့တာတင့်တဲ့ဒီရုပ်ခန္ဓာတွေ့တာနေကြလို့ခမရတို့တက်ကတည်းကအကြီးကျယ်ဖြစ်ပြီကလားအဲဒိဋ္ဌိဝင်နဲ့အကုန်လုံးကိန်းဝပြီကလားအပေမျိုးစီအပေဝိညာဉ်မျိုးဖြစ်နေကြတာဒီလိုမိဒါပါဒါမှပုရုသင်ဆိုတာအပေဝိညာဉ်ပြည့်တို့ပုရုသင်လို့ခေါ်စီအပေဝင်းပြည့်ဖြစ်နေခရတို့တာရမနေရပါနဲ့နိုင်ချုပ်မုံနိုင်ချင်းဘုံရပမာမှုသောဖန်ဝူပြင်ရဲ့ရောင်းထင်းတဲ့အစင်တူဆုံးကိုရုပ်ဘုံကိုအကုံစေတာကဲမကပဲလွယ်မှာအယူကိုရန်သူညူးသူမြဲမွေချောင်းချောင်းဝေသည်ချင်းစေလမိုင်လွထွား၍တောရမှာနေတဲ့ချင်းစေတဲ့ကောင်ကဟိုးဖန်ကူကြီးနာရောက်သွားတော့ဟိုးဖန်ကူထဲမှာသူ့ရိတ်သွားထင်တော့ချင်းစေတဲ့ကတကူထဲမှာနှစ်ကောင်မအောင်ကောင်းမဲ့ကိုနှစ်ကောင်အောင်းတဲ့ထုံးစံမရှိပဲကိုအဲ့တော့ဟာငါရန်သူတော့တွေ့ပါပေါ်လာတယ်မှာအာနာမနဲ့ခုံပြီးတော့အုပ်လိုက်တာရင်ဝရင်ပန်းနဲ့တကားတဲ့ဖန်ကုန်းနဲ့ဆောင်ပြီးတော့သူ့ပြက်စီသူ့သိကျပြက်စီရတာဘောတဲ့ဒီချင်းသေးရန်သူလို့သတ်မှတ်တာဒီအရေးကိုအကောင့်ထင်းတဲ့သဘောမျိုးသိသက်သက်ကဲခေါလာအစိစစအကဲမခံမီလို့လားအဲခမရညာမျက်စိနဲ့အကဲခတ်ကြည့်ပါဟုတ်လားပုဂ္ဂတက်လို့တကယ်ရှိတာမဟုတ်ပါဘူးကဲခေါမမသံမင်းမနှစ်ကလေးနဲ့၅တန်လောက်ရှိသေးတယ်ထိတ်ပြောင်နေမှာပါခေါမမနှစ်ကလေးနဲ့၅တန်လောက်ဆယ်ပင်နေရှိသေးတယ်ထိတ်ပြောင်နေမှာပါဟုတ်လားအဲ့ဒါချွင်းကြထားအောင်ပါနော်အဲ့တော့အဲ့တော့ခင်ဗျားတို့ငါ့သပင်ဆိုလို့ချင်းဒီကြောင်ကြောင်မဖြစ်လာရဘူးပေါ့ဟုတ်လားမဖြူရဘူးပေါ့ဘရုံကြောင်ကေသာလေးလို့မိမှုတဲ့ဖာမအမေမွေးပြလိုက်တဲ့အတိုင်းဘရုံကြောင်ကေသာလေးနဲ့တင့်နေနေရမှာပေါ့ဟုတ်ပါလားသို့တော်ခင်ဗျားတို့မိမတော်ဘုံစရုံးနဲ့ယနေ့ချိန်ကကြတော့တူတူနန်းနန်းလေးနဲ့ဟုတ်ပါလားအယောင်တွေကမျိုးစုံဆိုလို့ဆိုကြဘာဖုံးမှမရှိတော့ဘူးနော်ကို့ဘုံကို့ဘောကို့ဘောဖြစ်စင်းနေကြတဲ့ပုံကိုယ်တွေအဲ့တော့ဒီတွားကတုံးတဲ့တကော့ထားတာအကုန်လုံးကွာဆိုလို့ရှိရင်ဟုတ်ပါလားမကောင်းတဲ့ဟာတွေမဖြစ်ရဘူးပေါ့အကောင်းလေးတွေဖြစ်ရမှာပေါ့မျိုးလုံးလည်းတမင်မမျိုးလုံးလေးလို့အမြဲတမ်းတည်နေနေရမှာပေါ့ဟုတ်ပါလားဘာမျက်စိယောဂဖြစ်ရလို့မရတယ်လဲသွားလေးတွေပလဲလေးတွေစီကြလို့ဖြစ်ရမှာပေါ့ဟုတ်လားဘာခေါ်နေတာလုံးမတယ်လဲဘာကျူးထွက်တာလုံးမတယ်လဲငါဗုဒ္ဓသေရနေတာကြီးပဲညံမျက်စိနဲ့သိချင်ချင်ဝေဖန်ကြည့်လေဘယ်တစ်ခုမှငါလို့ပြောလို့မရဘူးပဲဒလုံးမေးဒါပါသို့တော့ငါလို့ပြောလို့မရပဲတဲ့ဟာကြီးကိုငါဗုဒ္ဓလည်းသေချင်နေတာပဲငါဟာလို့လည်းပြောလို့မဖြစ်နေတာကြီးကိုငါစဲဆိုလို့ဆိုငါဟာလို့ထင်လို့ထင်
အဲ့တော့အရေးကိုအကောင်းအရေးကိုအကောင်းထင်ပြီးတဲ့ကဲသူချင်းသိပျက်စီးဘွဲ့ကျုံရသလိုဒိဋ္ဌိတန်လိုက်တဲ့ဘဝဒီကုန်းချုပ်ကြတော့အပယ်လေးပါးရောက်ကြပြန်တာဘောအပယ်လေးပါးပဲလို့ဘယ်သူမှမရောက်ချင်ဘူးမရောက်ချင်ကြတော့ဘာဖြစ်လို့အပယ်လေးပုံသားလေးညာနေအရေးကိုအကောင်းထင်ကြလို့ဒိဋ္ဌိဖြစ်နေကြလို့ဒါမို့ခဲ့လို့သူဂရိပုံသားနဲ့အပယ်လေးပုံသားနဲ့နှိုင်းရင်ကြည့်တယ်နှိုင်းရင်ကြည့်ကြည့်လေ30ပုံ32ပုံကသူဂရိကအပယ်က4ပုံသူဂရိက28ပုံနှိုင်းရင်ကြည့်လိုက်တာတသိန်းချီဆိုတာတစ်နောက်က3ညအလုံးပေါင်း140ကိုတသိန်းချီလို့ခေါ်သည်တစ်နောက်က3ညအလုံးပေါင်း140ကိုတသိန်းချီလို့ခေါ်သည်ဟုတ်ပလားအဲ့ဒါနှိုင်းရင်ကြည့်လိုက်တာသူဂရိပုံသားကတယောက်အပယ်လေးပုံသားကတသိန်းချီသူဂရိပုံသားကတယောက်အပယ်လေးပုံသားကတသိန်းချီသူဂရိပုံသားကတယောက်အပယ်လေးပုံသားကတသိန်းချီဒီနေ့နဲ့နှိုင်းရင်ကြည့်လိုက်သူဂရိ29ပုံသားတဲ့အလင်းမြန်ကုန်သွားရောတဲ့အပယ်လေးပုံသားတဲ့ပြန်အပုံတသိန်းပုံလို့တပုံတော့မလျော်သေးဘူးဆိုပဲဘယ်လိုပုဂ္ဂိုလ်ရောင်းနေအရေးကိုအကောင်ထင်းတဲ့ဟာတွေဒိဋ္ဌိသမားတွေဒလောမိထားပါမိမိတို့လည်းအဲ့ဒိဋ္ဌိကမဲ့နဲ့ဘုံနဲ့မပြုတ်ကြသေးဘူးတရားနာလို့သိမှုလေးနဲ့ပဲပြုတ်သေးတာသိမှုနဲ့ပြုတ်မှာကတင့်နေလို့မဖြစ်သေးပွားမှုနဲ့ဖြုတ်နေအောင်ကြိုးစားမှာဒါဘုရားကိုယ်ရှင်ပွင့်ထုတ်တော်တာသေးဒိဋ္ဌိကိုပွားမှုနဲ့ဖြုတ်သေးရင်လို့ဒိဋ္ဌိပြုတ်ပါဆိုဒိဋ္ဌိကိုသွားပြီးဒါနဲ့ခုတ်တတ်နေတာမလို့ပါဘူးခန္ဓာတွေညာသွေးရှိလို့ဖြစ်ပြက်လေးတစ်ချက်မမြဲတာလေးတစ်ချက်မြင်ရင်အော်ငါမုန်းလို့ပြက်နေတာပါလားငါမုန်းလို့ဆိုတော့တက္ကတိကပြုံနေပြီမမြဲလို့ပြက်နေပါဆိုမြဲတယ်လို့ယူမှတာသတ္တရတိကပြုံနေပြီအော်စာရုမက်ကင်းနဲ့အသက်ရှင်နေပါပဲဆိုတော့ပြက်သွားတယ်လို့ယူမှတဲ့ဥစ္စရာတိကပြုံနေပြီပွားမှုနဲ့ဒိဋ္ဌိပြုံနေပြီပွားမှုနဲ့ဟောဒိဋ္ဌိကိုပွားမှုနဲ့ပြုတ်တဲ့ညာပြုတ်တဲ့ညာဝါနမဂိဏပုဂ္ဂိုလ်ကိုမိတိမသောတပံလို့ခေါ်သည်ဘလောက်အဆင်းတက်လာပဲလဲဘောတို့စင်နာဆိုတော့ကမြင်ပြီးသားလေးနှိမ့်ကြတော့မှတင့်နေမှာလားနှိမ့်ရနေမြင့်တယ်လားမှတင့်နေမှာလားအဲတရားနာလို့ရနေတာသုလသောဒဘံကိုတင်ကျူးသာမှာကမိသီမသောဒဘံမိသီမသောဒဘံတော့ကတော့မဆုံးမနစ်ကျူးသာပါပါဟုတ်လားသူရင့်ကြတာတကမာသောဒဘံစကသူကတည်ဆောင်သွားပါလိမ့်မယ်တလုံးမိထားပါဒါမှခမဲတို့ကိုယ့်လူကလှုပ်ခြင်းလည်းလှုပ်ပါမလှုပ်ခြင်းလည်းလှုပ်ပါပြင်းလည်းလှုပ်ပါပြောလည်းလှုပ်ပါသာကိုယ်ကျူးစီပါစစ်ဖြစ်တဲ့လုံးကျန်တဲ့ခမဲတဲ့ခန္ဓာကြုံခါကိလေသာကြုံခံပြီကလားရှာရည်ဖွေနဲ့လုံးထင်းနဲ့အဲ့ဒါကခလာတော့အပယ်ရိခါဆုရနဲ့တူလိုက်တာတို့လောကီစည်းတဲ့ဂုံသိန်းဆိုတာလေကသူရောညာနေတာအထိတ်ကမရှိခဲ့ပါဘူးကအပယ်ထောင်ချောင်ကြီးတွေနော်တို့သူရောကောင်းတရားသူရောကောင်းတရားဆိုတော့ကကြည်ကြည်တဲ့ချမ်းသာလေးလေသုံးမပုံဆွဲမုံကြည်ကြည်တဲ့ချမ်းသာလေးလေကာမဂုဏ်ခါသလိုမောဟတန်တန်နဲ့ဖျားဝေတရားဝေဖြစ်တာပြန်ရောသိမွဲပြကြောင်းဆင်းရဲနဲ့နေပြန်တော့လဲစောင်းနေရနှိမ့်ဆက်နေတာနဲ့အဲဖျားဝိတရားဝဖြစ်တတ်ပြန်ရောကဲခဲဒီထက်မှမြေပေါင်းတထေတွေပါကြပါသလားသိမွဲပြကြောင်းဆင်းရဲနဲ့တဲ့ပုံကိုယ်တွေပါကြပါသလားအဲဒါပြန်ဒီလိုပုံကိုယ်တွေမှာသူတော်ကောင်းတရားနဲ့ထိုက်တန်းတာဒီလိုသဘောပေါက်ထားပါရှင်းဟောရှင်းကြလားအဲဒါပြန်ခဲတို့အရေးကိုအကောင့်ထင်းတဲ့လုပ်ငန်းတွေညာနဲ့ဖြည့်ဖြောက်ပြကြပါတော့ဒီလိုလေးအာထုတ်စီခြင်းလို့ဘုရားကိုယ်တော်ကြီးတမင်အမွေခြံထားကြတာသာနာဒီလိုမှဗလာကျင့်နေပါမူကကြည်ညိုပါကြတော့ပါရှုခိုးပါဆိုလို့ဘုရားကအထူးဝါသတော့မမှုဘူးငါရှိလာပြီတော့မှတကယ်လဲငါဖြစ်နေတဲ့အလုပ်လားအမတော်ပဲနဲ့ငါရှိလာအချောင်းနေတာဒီလိုအောင်မိတော်မူမှာဘုရားကပါမှာဘုရားကိုယ်စားဘုရားဘုံညာအောင်မိမှာတဘောကပေါ့ချပါလားခဏလေးဘုံကြီးတပါးဒိတ်တာဟောပြောနေတာနော်ခင်ဗျားတို့ကောင်းကောင်းလေးတော့မပသားလျဖြစ်မဖြစ်ကျင်ကြဘူးနော်။ဘာဖြစ်လဲခင်ဗျားတို့အာညောင်းသွားမှာဆိုလို့လား။မှန်ပါဗျာ။ဘာဖြစ်လို့ငြိမ်ပြီးတော့မှဘုန်းကြီးဟောတာကိုနားထောင်နေကြလဲ။တဥပမာလေးကသဘောပေါက်ကြရဲ့လား။မှန်ပါဗျာ။နိုင်ရှင်းဘုန်းကြီးပမာမှုသောဖန်ဟူပြီးရိတ်ရောင်းနေတဲ့အစဉ်တူဆုံးကိုယ့်ရုပ်ပုံကိုအကုန်စိစကဲမခပဲလွယ်မှာအယူကိုရန်သူညူးသည်မြဲွယ်ချောင်းချောင်းဝေးသည်ရှင်သီလမိုင်လုံးထွား၍ဓတ္တနမိတ်တန်တန်ရိတ်ကိုဓတ္တနမိတ်တန်တန်ရိတ်ကိုဒိဋ္ဌိတရအမောက်တက်၍အမိုက်ထူပြောအကားတော်ဝဲအနှစ်မရှိတဲ့လောကကြီးနော်အနှစ်မရှိတဲ့လောကကြီးပုထုဇဉ်ဂတိပုထုဇဉ်ဂတိဆိုတာဖဲခန္ဓာမှာအနှစ်မတည်သေးတဲ့ပုဂ္ဂိုလ်ပုထုဇဉ်လို့ခေါ်သည်တောတပံသေလေးဘုံတော်လုံးအနှစ်တည်သွားပါပြီသက္ကရာကံသေလေးဘုံတော်လုံးအနှစ်တည်သွားပါပြီအနာကံသေလေးဘုံတော်လုံးအနှစ်တည်သွားပါပြီဟောရန်တာကအနှစ်တုံးကြီးလုံးဖြစ်သွားပါပြီအနှစ်တုံးကြီးမိသိကြတော့ဓာတ်တော်ချပြသွားတော့
တဘာဝအလွန်ကြတာဗောအနေမရဘူးလူတွေနေခင်ဗျားတို့ဘုရားနေကုန်ချုပ်သွားမကြမယ်စင်ပုတ်သေးပွားသေးအနေတုံးကြီးမိရှိတော့ဓာတော်မူရချာဘယ်လိုချမ်းလို့လောင်မိထားပုထုဇဉ်ကမွေးလာကြတယ်ဖျားလုံးမဖြစ်သေးရဟန္တာလုံးမဖြစ်သေးကမအယုဝလည်းတိစေခင်ဗျားတို့တိစေဒီရဟန္တာဖြစ်သွားတော့ချိန်စေဘယ်သမားတို့ရခွဲစိတ်ဘယ်သမားတို့ခွဲစိတ်ခွဲစိတ်တဲ့ဘယ်ခွဲစိတ်သမားတို့ရသွားပရမပြုပြင်မိထားလို့ဖြစ်မရလဲဟောဘုရားကိုလိုမြည်တော့ခွင့်စေဒါဓမ္မကပြုပြင်သွားတာပဲဘယ်လိုဓမ္မလဲမိခင်ဓမ္မသလုံးမိထားပါအဲဒီရုပ်ခန္ဓာကိုကြီးဓမ္မဒီမိခင်ဓမ္မကသလုံးပြုပြင်ပြောင်းလဲနိုင်နေတာပဲနှံခန္ဓာကအပေလေးပါမရောက်သူကတောင်းယူသွားပဲမှာပေါ့ဒါလို့မိတာပါဘလို့အမခံချက်ရှိတဲ့တရားကိုဘာဖြစ်လို့အာမထုတ်နိုင်ရှိရမလဲလေဖျက်ကုတ်တော်မြတ်အာထုတ်စီခြင်းလိုက်တာသူကျိုးစီပွားလားအာထုတ်စင်တာကတပည့်သားမိတဲ့အကျိုးစီပွားလားအဲဒါလို့တော့ပေါက်တာပါအဲ့တော့သူ့ရဲ့ဆန္ဒတော့ဥနာတိလွတ်စီခြင်းတာကိုဒီလုံးလေးအားလုံးဥနာတိမလွတ်ရဒီညာကမပုံမလားပုံမလားဘယ်ဥနာတိဝောကဓမ္မဘယ်တပည့်သားမိတယောက်မှကျွေးကြံတော့ဘုရားကိုရမဲ့မြင်တော်မမူလို့အကုန်လုံးဥနာတိလို့နေပေါင်းတော့ကောင်ရောက်အရောက်တလှသေးရင်သာပဲခုကြတော့ခမည်းကျွတ်တွေဥပိ္ပယအချိန်မျိုးနေတဲ့နေပါပြီတရားနာတို့တရားထုတ်တို့တို့မှာဥပိ္ပယခဏလေးတိခံပြီးတော့စောင့်ဆိုင်းမိပါလို့တောက်မှန်လို့ရပါသလားကိုယ်ကတော့အဲ့ဒီနဲ့ဥပိ္ပယမအိပ်ဘူးကိုယ်ကတော့သွားလာနဲ့ဥပိ္ပယမနာဘူးကိုယ်ကတော့စားတော့နဲ့ကိုဥပိ္ပယနေတဲ့နေတာပဲမိုးရဲရင်တစ်ချိန်မှမပါမမေ့ပြီးတော့နှိမ့်တဲ့နဲ့ဥဘေးဥဘေးပြီးတော့ခင်ဗျားတို့ဟုတ်လားကျိုးရလမ်းမဆုံးနာဘေးကလာအောင်မာရက်ဆက်အောင်မာဘယ်မကောင်းတာတခုတော့မချစ်တတ်တော့ခန္ဓာကြီးလက်မခံဘူးလို့ညစ်ပေထုံသားမှမရှိတာပဲငါဟုတ်လို့ရှင်နာဘေးတွေအနှိမ့်သက်အရက်သက်မခံရဘူးလေခုတော့ကိုယ်လိုမလိုက်ကိုယ်ကြိုင်မှာပါကိုယ်စရင်တခုမှမကြည့်တတ်ရုပ်နာခန္ဓာဥပြီးတော့မှနာအောင်မာနာဘီတို့မှပြေးကြရမှာခုမှဥပိုးကြီးနှဲ့နေတဲ့ခိုင်ကလေးတို့သူတော်ကောင်းတရားသူတော်ကောင်းတွေကဥပိုးကြီးကအဲ့ရဖြတ်ကနာဘီမြောက်ကအပြေးလွှားအထုပါမှာဒါပေမဲ့ရုတ်တဲ့ချက်တဲ့ပြုတ်ဆိုလို့မမျော်လင့်မဲ့ပြုတ်ငလဲနားလဲနာနိုင်မမျော်လင့်မဲ့ပြုတ်ငလဲသေးလဲသေးနိုင်သတင်းပလင်းတွေမကြည့်လိုက်နဲ့နားမထောင်လိုက်နဲ့အများလားမိုင်မှာတုံနေအစစ်တွေဖြစ်ပြန်ပြီတုံနေပေါက်ပြန်ပြီတုံနေတိုက်ကြပြန်ပြီသေးကြပြန်ပြီတရားမဲ့ခါနဲ့ရတော့သေးရတော့မဆမ်းဘူးဗောဒီအသေးလို့တရားလေးမှာဘွားအင်းရောအာထုတ်မသွားပါဘဲနဲ့အာထုတ်ခွင့်မရမရလိုက်ပါမယ်ဘွားဒီကုန်းချုပ်သွားကြတော့သူ့ဖြစ်လူဟာရာဂျိုကနာကြပါမယ်လားမရပါဘူးဗျာဘုရားပါလားမျိုးစင်တွေစီကောဖြစ်ကြရောနာကြနာကြပါမယ်လားမရပါဘူးဗျာခရဆုံးမှမကင်းတော့ပါဏရွင့်ဂျုံဝဂျိုကနာကြပါမယ်လားမရပါဘူးဗျာဒါအကျိုးမှမတာပဲနဲ့ဘွားဒီကုန်းချုပ်ဆိုတာအကျိုးမဲ့အချီနီးဗောအချို့မဲ့ချီနီးတဲ့ဘုရားနေကုန်းချိုးတဲ့ပုံကိုယ်တွေလာရကအဘယ်လေးပါဘာမှဘေးရင်နေဘေးရင်မေးနေတာမလို့သူလူဘောပေါက်ထားပါအရှင်းဟောရှင်းကြလားရှင်းပါဗျာနိုင်ရှင်းဘုံယူပမာမှုသောဖန်ကိုပြင်ရဲ့ရောင်းတင်းတဲ့အစဉ်တူဆုံးကိုယ်ယူဘုံကိုအကုန်စိတ်စားအကဲမကပဲလွယ်မှာအယူကိုရန်သူညူးသည်မြဲမွေချောင်းချောင်းဝေသည်ချင်းသေးလမိုက်လုံးထွား၍ဓတ္တနမိတ်တန်တန်ရိတ်ကိုဒိဋ္ဌိစရိုက်အမောင်းတတ်၍ဒိဋ္ဌိကမြောက်ပေးနေတာဟုတ်ပလားဒိဋ္ဌိကမြောက်ပဲမင်းအခုံလားနဲ့ပြည်သုံးလုံးလေးမင်းအရွယ်ရှိလုံးလေးမင်းသွားနေလားနိုင်လာနေလုံးလေးမင်းထားနိုင်ဖို့နိုင်လုံးလေးမင်းလုံနိုင်ကြနိုင်လုံးလေးအကုန်လိုက်မြောက်ပေးနေတာသူမြောက်ပေးနေတယ်ခမားတို့ကအမြောက်ကြိုက်ပြီးတော့မြောက်စားမြောက်စားနဲ့လှုပ်အကောင်ထဲပေါအောင်လှုပ်လေလေသူကအပယ်လေးပါဆွဲချလေလေဟုတ်ပလားအဲ့လိုသဘောပေါက်တာပါဒိဋ္ဌိစရိုက်အမောင်းတက်၍အမိုက်ထူပြောအကားတော့ဝဲဗျာမောကျွေးသုံးမတွေ့ပဲခုနေတဲ့နဲ့ဟိုဒီဇိုင်းတွင်ဖြိုင်ဖြိုင်ခတ်ထားလဲငါကျိုးဆဲ၍မြုံမြဲမြုပ်ကမျောရရှားသည်ငါငါဒိဋ္ဌိဆွဲလို့ကိုဘုဒ္ဓီတိုင်းပြောခရတဲ့အကောင်းမအောင်မင်းနဲ့ဟုတ်လားအိုးပြီးမွေးပြီးတော့အိုးအိုးပြီးတော့နာနာပြီးတော့သေသေပြီးတော့မွေးပြန်ပြီမွေးပြီးတော့အိုးပြန်ပြီအိုးပြီးတော့နာပြန်ပြီနာပြီးတော့သေပြန်ပြီဟုတ်ကလားဒါပေလူလူဟိုလဲနာလဲသေလဲနတ်လူဟိုလဲနာလဲသေလဲဆိုအရေးမကြီးဘူးပေါ့ဟဲ့လူလူအိုးနာသေလေးဆုံးသွားရင်ဟုတ်ကလားအပေလေးပါးကလာတော့မှအပေလေးပါးဆိုတော့ခမရတခါရွာတခေါက်မှပြန်နေတဲ့နေရာဝင်ပေါက်တာကြီးကဖြတ်ပါမှာပါတဲ့နေရာကြောက်ပေါက်တာကြီးကတက်ပေါက်မှာပါတဲ့နေရာမြုပ်ပေါက်တာကြီးကပေါက်ပေါက်မှာပါတဲ့နေရာကြောက်ခဲရည်ကြသလိုမိဒါပါဒါမှလူပြည်လူဝဆိုတာကအမှန်တန်ကောင်းကောင်းကြောင်းနေလို့ရောက်လာကြတဲ့ပုံကိုယ်တွေလူဝရတာကတရားတကားအပယ်လေးပါးကဟုတ်လားပေါက်ပေါက်သိမ့်သောနတ်ဘဝရတာကတရားတကားအပယ်လေးပါးဘဝတွေကတန်သိမ့်အဲ
်သူသင်္ကနာတန်ကနာနောက်တကမြမပြီရောက်တကတရားတကအပဲလေးပေါကတန်ကနာဂရိကနာတလူတွေဒါမို့သူဂရိနဲ့အပဲလေးပါဆိုတော့ကမှန်းတိုင်းရှိတော့ကိုသတ်ကွာချနေတာကွာချတဲ့တည်းမှာမိမိတို့အတက်ကြီးတက်လာကြဘဝလေးအတွေ့ကြီးတွေ့နေကြပါပြီအတက်ကြီးတက်လာကြဘဝလေးအတွေ့ကြီးတွေ့နေကြပါပြီဒါဘုရားအဆုံးမတခုကျုပ်ကိုစီဝအစ်စ်ဖြစ်တယ်လို့ဒါလောကီလို့ခင်ဗျပါနတ်နေလို့ဟုတ်လားအဲ့တော့စက်ကူတွေပေါ့ရွှေတွေငွေတွေပေါ့တာပဲရှိမှာပေါ့မသုံးနဲ့မဆွဲတဲ့အဲ့ဒါကပိတ်တာဇာလံဖန်တီးပေးမယ်အမျိုးတွေဒီသူတော်ကောင်းတရားအလုံးမှာကိုကျုပ်ကိုစီဝအစ်စ်ဖြစ်တယ်လို့ဒါလို့နားလဲထားပါတို့လောကီလို့ထူလပိထူလပိနေဖြစ်နေတာကစောင်းနေချွတ်တယ်ပြင်ချွတ်တယ်ပြင်မရှိပါဘူးအပဲမရောက်ပါဘူးဘယ်ရောက်လူအောင်ကြရင်မှလည်းအပဲမရောက်ကောင်းမဲ့ကိုသူတော်ကောင်းအသည့်အောက်ကြနေကြမယ်ဆိုရင်အပဲရဖို့ကသေးကြပါ့။ဒါပေမဲ့ဒီသာနာမျိုးနဲ့ကြုံလို့ဒီဘွားမျိုးနဲ့ဆုံးစည်းလို့မှအပဲလေးပဲနဲ့သင်္ကန်းရှင်ကပြောင်းစင်းရင်ရှင်းနိုင်ပြီးတော့မကြိုးစားရဲကြပါမယ်နဲ့တောင်းရောင်းနဲ့ဘွားနေကုန်ချုပ်သွားကြမယ်ဆိုရင်ဝိနိပါတိကပေးဆိုအပဲလေးပါပေးကစင်မေးရသေးဘူးနော်။သဘောကပေါက်ကြလား။ပေါက်ပါတယ်ဗျာ။အဲဒီနေ့ဒိဋ္ဌိပါဒံထပ်ပြီးတော့ကဘုံညာအာမရလို့ထပ်ပြီးတော့ရှင်းပြတယ်နော်။ဒိဋ္ဌုပါရံဆိုတာကမနေ့ကပြောတဲ့ဒိဋ္ဌုပါရံကတစ်မျိုးဒီနေ့ဒိဋ္ဌုပါရံကတစ်မျိုးသူလိုပါပေါက်တာပါဒါတွေကခမည်းတော်တို့တရားတစ်လုံးတော့ခန္ဓာဖြစ်တယ်ပရိသတ်မှာသဘောတရားတွေကတရားတစ်လုံးတော့အကျေဝေအကျေဝေမှမိတာနားလေကွန်ရလေလေပြီးတော့ညာအားရှိလေလေညာသားတက်လေလေသူလိုနားလေထားပါရှင်းခေါ်ရှင်းကြလားအဲဒါပေမဲ့သူတော်ကောင်းတရားသူတော်ကောင်းတရားဆိုတာကကြောင်းကြမယ်စိတ်ချလိုက်ကြအာထုခွရလိမ့်မယ်လို့ခမအောင်မြင်မထားကြနဲ့ခန္ဓာကိုမျက်စောင်းတို့မပြတ်ကြစေနဲ့ဒီခန္ဓာကိုကြီးကမင်းတို့သူတော်ကောင်းလူကအထမမြောက်မချင်းငါမသိပြီးသေးပါဘူးငါအဲ့ရဖျက်ကမနာပြီးသေးပါဘူးမသိပြီးသေးပါဘူးအမခံကြမပေးထားတဲ့ခန္ဓာနေပညာပြောက်နေတဲ့ခန္ဓာကိုယ်တော့လည်းမဆန်းဆန်းတော့လည်းမဟုတ်ကိုယ်ပျောက်ပြန်နေတဲ့ခန္ဓာသူ့စိတ်ချမထားကြနဲ့ဟုတ်ပလားသူခမတို့ကိုဟိုတရားထုတ်ပါခွင့်တာတုံးလေးကိုတက်တုတ်ရပြီးတော့ကြိုးစားပါမှဒုတ်ကြီးလို့ရေမဟုတ်ကိုဆရာတော်ပဲရတရားထုတ်တယ်တရားထုတ်တာနောက်ကလူလိုက်တယ်လို့အထုတ်ပါသေးတယ်နောက်ကိုတတ်မဲ့လူကဟုတ်လားဓမ္မကြီးကံပြီးတော့မှခစုံပေါက်တော့ပြေးလိုက်တယ်ခင်ဗျားတို့ရှိရနေဘယ်လိုပြေးကြမလဲကြွတယ်လှန်တယ်ချတယ်ဒီလေအဲ့လိုပြေးကြမှာလားအေးဖနှောင်းနဲ့တင်မှာတသားတဲ့ကြောင့်ပြေးရမှာပေါ့နောက်ကျတဲ့ခြေတော်သစ်တော့ဟာပြေးရမှာပေါ့ဟုတ်ပါလားတပည့်ခဲ့သူတော်ကောင်းတွေအားထုတ်လိုက်ကြတာအဲ့လိုများအပြည့်လောအားထုတ်နေကြပါလားဖြည်းဖြည်းလေးလေးတွေပဲကြိုးစားနေကြလေသလားအမလေးအားရှိလိုက်တာနော်အမလေးမိတ်တိလာဟာလေးအားရှိလိုက်တာအချင်းကနီးသွားလို့နော်ဒါဒီနေ့ဒိဋ္ဌုပါဒနဲ့ပတ်သက်ပြီးတော့ဓမ္မပြောလို့အောင်းမိတာပါလက်ပြင်ကကာမှုပါဒလာဦးမှာဟုတ်လားတက်ကကြီး20တော့မဖြုတ်ပြတော့ပါဘူးအဲ့တော့အချိန်ကရက်30ဆိုတော့ခဏတော့အများကြီးမအောင်မင်းနဲ့ဘုန်းကြီးကဟောဘွားအတော်ချိန်စားပြီးတော့တိုင်းထွာဟောနေရလားခုကာမဘွားတော်ကလည်း3ရက်ဟောပြီခုဒိဋ္ဌုပါဒလည်းဟိုဥပါဒံကလည်း3ရက်လောက်ကြာအောင်ပါအဲ့တော့အကုန်လုံးအင်္ဂါ12ပါးအပြည့်စုံဟောရမှာဖြောင်းမြန်မြန်ဟောပေးနေတာဒိဋ္ဌိပြုတ်တရားတော့အနုလောမဒေသနာအစင်းတိုင်းဟောပေးတာကိုယ်ကပฏิလောမဒေသနာဖြောင်းမြန်ဟောပေးနေတာအဲ့တော့ဒီပရိသတ်သမောဆိုခန္ဓာဖြစ်တဲ့ခါကျတော့အမိပြန်ကောင်းမြန်သဘောပေါက်တဲ့ပုံစံတွေဘယ်လိုလို့အပယ်လေးပါရောက်တော့မှတယ်လေဒီလိုသဘောပေါက်တာပါဒါပြန်ကိုယ်အချင်းဒီကိုယ်ကဟုတ်လားမသိရှင်းသင်ကလေးဝါအောင်အာထုတ်ထားမှာတက်ဝိပဿနာဝိပဿနာဆိုတာကိုယ်ခန္ဓာကအစမပြတ်ဒဏ္ဍာပြတဲ့တခဏအသေးလေးတွေကိုမြင်သားကြတော့မြင်ပါအောင်လို့အာထုတ်တာဝိပဿနာတက်ခန္ဓာကပြတာကအသေးဖြူတဲ့ညာကအနေအသေးကဒုက္ခသစ္စာအနေကမဲကသစ္စာသေးဒီမှာများပွားမှုနဲ့ပြုတ်နေမဲ့သေးနေတာကသမှုတဲ့သေသာနောက်တော့အပယ်လေးပါအိုနာတိနဲ့ဟူသာဝေယမကအပယ်လေးပါဘဝမနာမဲ့တဲ့တော့တပါပုဂ္ဂိုလ်မျက်မောပြူရနေတော့တာသေသာဒါသေသာလေးပါတရားဘောတဘောကပေါက်ကြလားပေါက်ပါရဲ့ကသေသာပဲမရှိခန္ဓာမရှိသေသာပဲမရှိခန္ဓာကြီးတို့ဘယ်သူနဲ့အတူနေတတူနေတဲ့ခန္ဓာတွေညံသွင်းလို့ရှိနေပါဟုတ်လားကြိုက်တာပြပါသေးဖြစ်ပြီးပြမရှိတယ်ပဲမပြက်တဲ့တရားတခုမှမပါဟုတ်ဘူးလားအပြက်ကလေးတွေမပြက်ပါဘူးအပြက်ကြီးမဖြစ်နိုင်အပြက်ကြီးမပြက်ခင်ကလေးအပြက်ကလေးတို့ညာအမြင်ရှိအောင်အားရအထုပါအဲ့ဒါဝိပါဒနာသဘောခန္ဓာသွားခန္ဓာပြောက်နဲ့အပြက်ရှုတဲ့ညာကမယ်အပြက်ကဘာသစ္စာဝိပါဒနာပါဗျာရှုတဲ့ညာကဘာသစ္စာ
ဒိဋ္ဌိမှန်များပွားမှုနဲ့ပြုတ်နေပြင်သိနေတာကဘာသစ္စာနောက်တော့အပေလေးပါဥနာတိနဲ့ဥဇာဝေမကဘာသစ္စာအတော်တပံပုဂ္ဂိုလ်တို့မျက်မှောက်ပြောတဲ့နေရောတာသစ္စာရှင်ဟောရှင်ညာလားကဲအရှင်သတိပြုညံ့နေပဲညာပိုင်းတရားတော်ကြပါအောင်သို့ကဲအချိန်ရှိကလုံလဆိုင်သွားမယ်သူတော်ကောင်းတရားကြိုးစားလိုက်ကြအောင်သို့အလုံးတရားတို့ဖို့နေရာပြင်ညပါမိမိတို့မရွှေမပြောင်းမလုံမချမပြင်းမစင်ပဲနဲ့အကြုံးထိုင်နိုင်မယ့်ဣရိယာပုတ်ကိုတခါတည်းယူထားပါအသက်သာဆုံးအနေထားမျိုးလည်းဖြစ်ပါစေခါဟုတ်ဖြောင်းဖြောင်းလေးထားခါကုန်းမနေသေးနဲ့ခါယူကြမနေသေးနဲ့ခါအယိုးစစ်တွေတက်မှလို့နေပါစေလေရံကိုလည်းမမကလေးထားကောင်းမှုမနေသေးနဲ့ငိုက်မနေသေးနဲ့ရှူလန်းချောင်းရှိုင်လန်းချောင်းတွေဖြောင်းတန်းလို့နေပါစေလက်နေထားလေးကယူဆိုင်ပေးဘယ်ဘက်လောဝဖြန့်ညာဘက်လောဝအပေါ်ထလက်မအဖျားရင်လည်းထိတဲ့သုံးများလေးထိပေးထားတတိဝရိယကအဓိကအထောက်ကူပြုတယ်လက်နေထားကလေးလို့အောင်းပေးပါနှုတ်ခမ်းလောဝနှစ်ခုကိုလည်းစိတ်တဲ့သုံးများလေးပိတ်ထားတရားအထုတ်တကမှာပဇဟမနေသေးရပါဘူးမျက်လောကတစ်ခုကိုလည်းအာရုံနှမိတ်မှာကင်းစိတ်တဲ့ဆိုယုံမိတဲ့သူများလေးမှိတ်ထားပုံစံကြနေပါစေလေးလေးကမမှန်ရှူမမှန်ရိုက်ပြင်းပြင်းထန်ထန်လည်းမရှူမရှိုက်ရဘူးအလွန်လည်းမသိမ့်မွေ့သေးရဘူးပြင်းပြင်းထန်ထန်ရှူပြန်ရှိုက်ပြန်တော့လည်းအမောပေါက်လာတတ်တယ်နှီးမသွားမယ်သိမ့်မွေ့လို့အာကြည့်ပြန်တော့လည်းမသိသာပေဘူးဒါကြောင့်မိမိတူဒီသိသာတဲ့ဆိုယုံမမန်လေးရှူရှိုက်ပေးပါနာသီးပြနှုတ်ခမ်းပြမိမိတို့ကြရတတိလေးကတ်ထားလေးလေးရေကနဲ့ထီဝင်းရင်သိပြီလားဟောဝင်းမြန်းပြီလေးလေးရေကနဲ့ထီတော်ရင်သိပြီလားဟောထွက်ပြန်ပြီဟောဝင်းမြန်းပြီဟောထွက်ပြန်ပြီဝင်းမြန်းပြီထွက်ပြန်ပြီဝင်းမြန်းပြီထွက်ပြန်ပြီမမန်လေးသိပြီနေပါမလစ်ပါသေးနဲ့မလွတ်ပါသေးနဲ့ထီဝင်းတာနဲ့သိတာနဲ့ထီထွက်တာနဲ့သိတာနဲ့အညာအညာဖြစ်နေပါစေမိမိတို့တရားအားထုတ်ဆဲဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားနဲ့ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့ကိုစိတ်ထဲကနေပြီးတော့ပဲလှူဒန်းထားလိုက်ပါကိုအိမ်ကိုရရောက်လို့အားထုတ်တဲ့အခါကာလကျတော့အပန်းထွက်ပြီးတဲ့ကလာလှူဒန်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲလှူဒန်းထားလိုက်ပါတပည့်တော်ဤတပည့်တော်မာဤတရားအားထုတ်ဆဲဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်းတော်မြတ်ဗျာအားလူတန်းမာဤကျေးဇူးတော်ရင်မောဂုတ်ဆရာတော်ဘုရားကြီးအားလူတန်းမာဤပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မဋ္ဌာန်းတောင်းထားလိုက်ပါကိုအိမ်ကိုရရောက်လို့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတဲ့ကလာတောင်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်တွေကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါ။ဩနာသေးရေဒုက္ခဘေးကြီးတို့မှငြိမ်းရာငြိမ်းချောင်းသိညာသိညာအကောင်းဆုံးဖြစ်သောဝိပဿနာကမ္မထံတရားတော်ကြီးကိုဂယုဏာရှေးရှုတဏှာတမှုဖြင့်ပေးသနာတော်မူပါအရှင်ဖေယားပြီးတော့မှအရိယဘာဝရကမ္မထိုက်ပါစေခြင်းကစိတ်တွေကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါသန္တရာမစာ၍ယခုနေ့တိုင်အောင်အရိယာပေါင်းသူတော်ကောင်းကြီးတို့ပေါ်၌ကာယကံဝစီကံမနောကံအားဖြင့်သိလျက်ဖြစ်စေမသိ၍ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေပြင်းမာကျူးလွန်မိသောအပြည့်ကြီးငယ်တစ်စုံတရားရှိခဲ့ပါလင်သီခံတော်မူကြပါခွင့်လွတ်တော်မူကြပါကြည်အေးတော်မူကြပါအကျွန်တို့ဘောနဲ့ပြမထားသောပုဂ္ဂိုလ်များရှိခဲ့ပါလင်းလေတီးခံပါ၏ခွင့်လွတ်ပါ၏ကြည်အေးပါ၏ပြီးတော့မှတရားအားထုတ်တိုင်းအားထုတ်တိုင်းအဓိပတိတရားသုံးပါတဘာဝလက်ကင်ထား၍အားထုတ်ရပါတယ်မိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးတဲ့ကလာအားထုတ်တဲ့နေရာအတာအဓိပတိတဲ့ပတ်ဝန်းကျင်လောကကြီးကိုငဲ့ခွဲရှက်ကြောက်ပြီးတဲ့ကလာအားထုတ်တဲ့နေရာလောကအဓိပတိတဲ့တရားဓမ္မခန္ဓာတော်တွေကိုအဓိပတိထား၍အာထုတ်တဏီယဓမ္မအဓိပတိတဲ့အဲ့ဒီအဓိပတိတရား၃ပါးရှိရမှာ
မိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးတဲ့ကလားအထုတ်တဲ့ဤဆိုတဲ့အတ္တအဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါငါသည်သာဗျာတောက်ဆရာမရှိလို့တရားအထုတ်တာမဟုတ်ဘူးဝတ်ဆရာခြုံဆရာအဝတ်ထည်မရှိလို့တရားအထုတ်တာလည်းမဟုတ်ဘူးနေဆရာထိုင်ဆရာအိုးအိမ်မရှိလို့တရားအထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုအတ္တဘောကြီးချမ်းသာစေဖို့ချမ်းသာစေဖို့အန္တရာယ်ကင်းဖေးရှင်းစေဖို့သီဝအလိုမှာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတော့ဘဝကောင်းစားရေးတောင့်တပြီးတဲ့ကလားတရားထုတ်တာလည်းမဟုတ်ဘူးငါသည်ဇာတိဇရာပြာတိမရဏလို့ဆိုတဲ့ပဋိသန္ဓေနေခြင်းဆိုပြီးဟိုခြင်းဆိုပြီးနာခြင်းဆိုပြီးသိခြင်းဆိုပြီးတွေနဲ့ရောထွေနေတဲ့ခန္ဓာတံ္တရာဝိဒုက္ခကြီးကိုဖြင့်ကြောက်လွန်လွန်လို့ယွံလွန်လို့မုံလွန်လို့၎င်းဒုက္ခဟောအပေါ့မှကြွချင်းလွချင်းညာအလင်းကိုအလိုရှိ၍သာလင်းအထုတ်ခြင်းအမှန်ဖြစ်ပါれအတ္တအဓိပတိလို့ခေါ်ပါれအဲ့ဒီသေတာနှလုံးသွင်းနေတဲ့ကြိုးစားကြပါမိမိတို့အထုတ်စေဖြစ်တဲ့အလုတ်တို့အလုံးများအကျင့်တို့ချင်းများကြီးပေါ်နေလဲယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့အမြတခါဘူးမှအာမတုခရဘူးသေးတဲ့လေအသင်ကြီးနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားများအာထုံမှုလို့ကြီးရှေ့အသင်ကြီးနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားများအာထုံမှုလို့ကြီး16အသင်ကြီးနဲ့ကဘာတသိမ့်ထိုက်တန်တဲ့တရားတို့တရားများအာထုံမှုလို့ကြီးဖရာအစရှိသောအရိယာပေါင်းသူတော်ကောင်းကြီးတို့2500ကျေနဝမ်းမြောက်တော်မူကြတဲ့တရားတို့တရားများအာထုံမှုလို့ကြီးကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးများအလိုလားသောအနှစ်ကြိုက်ဆုံးဝါအမြောက်ဆုံးဖြစ်တော်မူတဲ့တရားသူတရားမြတ်အားတော်မူအလိုကြီးကိုအိုနာသေးရေးဒုက္ခဘေးကြီးတို့မှလုံးဝငြင်းအေးအောင်အမှန်ပို့ပေမှာဖြစ်တဲ့တရားသူတရားမြတ်အားတော်မူအလိုကြီးတလောက်ထူးခြားမြင့်မြတ်တဲ့တရားသူတရားမြတ်အားတော်မူအလိုကြီးကိုဖြင့်တိုက်တိုက်ဆိုင်ဆိုင်ဂျုံဂျုံကြိုက်ကြိုက်စုံစုံစည်းစည်းဆိုင်ဆိုင်မြိုင်မြိုင်အာထုတ်ခွင့်ရသောငါသည်အပယ်လေးပါးဘေးမှဧကမုတ်ချကင်းဝေးရတော်မှာပါခလားအဲ့ဒီယုံကြည်ရဲ့အပြည့်နဲ့ကြိုးစားကြပကဲတမာရီစကန်တလာတို့တော်လာပြီဝိပဿနာပဲတစင်တဲ့ရှုပွားရရအောင်ဝင်လေသည်တွက်လေသည်ကိုဖြုတ်ပါခန္ဓာပဲကိုညာလဲ့ပေးပါခန္ဓာလေးကိုညာစိုက်ပေးပါညာမေးကုံလေးတွေမေးကြည့်နေပါညာတွေးလုံးလေးတွေတွေးကြည့်နေပါခန္ဓာလေးကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လူတွေဆိုးနေပါလဲဘာတွေဖြစ်နေပါလဲတွေးကြည့်နေတာမေးကြည့်နေတာခန္ဓာရအဖြစ်ပေးလိမ့်မှာပေါ့ညောင်းတဲ့ခန္ဓာရညောင်းတယ်လို့လည်းပြောခြင်းပြောမယ်အောင့်တယ်လို့လည်းဆိုရင်ဆိုမယ်ရတယ်လို့လည်းပြရင်ပြမှာပဲနားတယ်လို့လည်းပြောခြင်းပြောမယ်လေပြောခြင်းနာပြောပြခြင်းနာပြပေါ့သူ့ရှိတယ်သူပြတော့မှာပေါ့သူ့သဘောသူပြောတော့မှာပေါ့ကိုယ်လိုမလိုက်ကိုယ်ကြိုက်မှာပါကိုယ်စိတ်နဲ့တကွမှမကိုက်ညီတဲ့ခန္ဓာရထားကြမှာပေါ့ပဲဟိုနေရာကတမျိုးဘောနာပဲဒီနေရာကတမျိုးဘောနာပဲဆိုပြီးတော့လေညာပြများစရာမလိုပါဘူးကိုညာနာမအထင်ရှားဆုံးတစ်ခုကိုရွေးချယ်ပြီးတော့မှ
စူးစူးဆိုင်ဆိုင်ညာမေကုံလေးတွေမေးလိုက်ပဲညုံမှာပဲညာတွေးလုံးလေးတွေတွေးလိုက်ပဲညုံမှာပဲညောင်းတာတင်ချာညောင်းတဲ့ဘုမညာဆိုင်ပြီးညာလိုက်ပဲရှေညောင်းတဲ့အမူယာနဲ့နောက်ညောင်းတဲ့အမူယာတူမတူပြောင်းမပြောင်းပြက်မပြက်ရတာတင်ချာရတဲ့ဘုမညာဆိုင်ပြီးညာလိုက်ပဲရှေရတဲ့အမူယာနဲ့နောက်ရတဲ့အမူယာတူမတူပြောင်းမပြောင်းပြက်မပြက်နာတာတင်ချာနာတဲ့ဘုမညာဆိုင်ပြီးညာလိုက်ပဲရှေနာတဲ့အမူယာနဲ့နောက်နာတဲ့အမူယာတူမတူပြောင်းမပြောင်းပြက်မပြက်ဘယ်တခုမှထင်ထင်ရှားရှားရှုဘောသမဘောပါဘူးဆိုရင်တော့မှမိမိတို့တတိလေးစိတ်တရားဝင်နေသည့်တွက်လေးသည့်နေရာနေရာလိမ့်ပါပဲနေရာမပြောင်းမနဲ့ညာပြောင်းရှုနိုင်ရင်ဝိပဿနာဖြစ်တာပါပဲပထမဝင်နေသည့်တွက်လေးသည့်တွေကြိုးစားကြတော့ကတမာရီမကင်သုံးပါးရာခဲ့ကြပြီအဲ့ဒီပေါ်မှာတမာသင်္ကပ္ပမိတ်ကလေးနဲ့ထပ်စင်လို့မှတွေးကြည့်နေတာမေးကြည့်နေတာထိဝဲတဲ့သဘောလေးထိဝဲမနဲ့ဘယောက်သွားပါလိမ့်ထိထွက်တဲ့သဘောလေးထိပ်ပြပြဘယ်လိုဖြစ်သွားပါလဲတွေးကြည့်နေတာမေးကြည့်နေတာရိတ်ကနဲ့ထိဝင်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားရိတ်ကနဲ့ထိထွက်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားထိဝင်ပြီမရှိဘူးပြတ်သွားတာပဲထိထွက်ပြီမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပြတ်နေတာပဲပွားပြီရုပ်သွားအောင်ဘုန်းကြီးဒီကပြောတဲ့အတန်ကြားတာတော့အလိုမထားရဘူးဖမ်းပြီးတော့ယူပွားတာရတယ်အခုပေါ်တာသေးကြသေးကလေးပဲအရင်ကြားသေးကလေးမရှိတော့ဘူးလေနောက်တာသေးကြကြားသေးကလေးပေါ်များမီအရင်ကြားသေးကလေးမရှိတော့ပါလားနောက်တာသေးကြသေးကလေးပေါ်များမီအရင်ကြားသေးကလေးမရှိတော့ပါလားဩတကြားတယ်ကြားနာလည်းမဟုတ်ပါလားတစ်ဆက်တည်းကြားနေတာလည်းမဟုတ်ပါလားကြားပြီးတော့ပြက်နေပါလားကြားပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဘွားပေသူတော်ကောင်းအရေးမဆွဲဆွဲမသိပါစေနဲ့သူတော်ကောင်းတွေစူပေါင်းပြီးကြလားအာထုတ်နေကြတယ်သူတော်ကောင်းတရားပွဲထဲမှာကိုတရားအညာသာဖြစ်မနေပါစေနဲ့ခန္ဓာသဘောငါမရော့ပါစေနဲ့ငါမဟုတ်တဲ့ပြင်ခန္ဓာကြီးငါလုံလို့လည်းမဖြစ်ပါဘူးခန္ဓာပြင်ပါလဲညာမထွက်ပါစေနဲ့ခန္ဓာတွေကဘာပြောနေတယ်ဆိုတော့ကလည်းညာမျက်ကြည်မပြတ်ပါစေနဲ့ခန္ဓာတွေမှာညာနဲ့လက်ပတ်တွေ့နေညာမိကုံလေးတွေမေ့ကြည့်နေမြဲနေသလားမမြဲဘူးလားမပြတ်ပဲနေသလားပြတ်နေသလားမပြောင်းမနေသလားပြောင်းနေသလားအကဲခတ်နေလှုပ်ကနေသွန်းဟောင်းကျုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲဖြတ်ကနေသွန်းဟောင်းကျုပ်လို့တစ်ပေါ်တာဒါဖြစ်ပြက်ပဲရွာကနေတဲ့ဟောင်းချုပ်လို့အစ်ပေါ်တာဒါဖြစ်ဖြစ်ပဲစီကနေကြားလိုက်တော့ဟောင်းချုပ်လို့အစ်ပေါ်တာဒါဖြစ်ဖြစ်ပဲဒါပေမဲ့ကိုယ်သာနာမှာဘောညာဘောပါသည်ဖြစ်ပြခန္ဓာတွေကဖြစ်ပြဒိဋ္ဌဘောပြနေမှာပါပဲမင်းဖြစ်ပြနေတာပဲမင်းဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြတဲ့လုံးအသုံးပြုသုံးဖြတ်ချက်တာချာနေလွဲစရာမရှိပါဘူးဘုရားကိုရောမြတ်ကြီးလက်ထက်တော်ကားကားလာတော့သူတို့ကောင်းကြီးတွေလည်းသူတို့ကောင်းတရားကိုဒီလိုပဲမဲ့မဲ့မောင်မောင်နဲ့မျက်မျက်နှုံလို့ကျူးကျူးဆဲဆဲအာထုတ်တော်မူသွားကြတာပဲဘုရားကိုရောမြတ်ကြီးရဲ့တူရီတော်သာရင်းရင်းသေးတော်ရှင်ရဟုလားမထေတတ်တာတရားနဲ့ရဟန်းပြုလာတဲ့နေရာမှာဣရတက်ဘွားရတော်မူတဲ့ရှင်ရထပါလားမထေဒီမထေမြတ်နှစ်ပါးတော်ဆိုလို့ရင်ဆက်နေနေလုံးလုံးဆိုပဲကြောက်ခင်းဣဇက်တမမူကြဘူးတဲ့တရားဓမ္မတွေမြတ်ကျိုးသာတော်မူလိုက်ကြတာနောက်ဆုံးတော့နောက်ဆုံးခန္ဓာပြည့်ပြည့်ဘုရားကိုယ်တော်မြတ်ကြီးကိုဓမ္မနာအာဘာယပူဇော်တော်မူသွားကြပါလားဣရရငါရံဘောဓုခန္ဓာမူထားတဲ့ညီတော်အာနန္ဒာကတော့15နှစ်လုံးလုံးဆိုပဲကြောက်ခင်အိသက်တော်မူဘူးတရားဓမ္မတော်များသူမတူအောင်ကြိုးစားတော်မူလိုက်တာဣရိယဘုံ၄ပါးမှလွတ်ပြီးတော်မြတ်ရံကိစ္စပြီးသည်ထမြောက်တော်မူသွားတယ်ဆိုပဲဝိရိယအရာမှဒကွန်ထူပြီးတော့ဣရရဘောအပိုင်ယူတော်မူထားတဲ့ရှင်သောနာဆိုရမထေမြတ်ကတော့18နှစ်လုံးလုံးဆိုပဲကြောက်ခင်အိသက်တော်မူတဲ့တရားဓမ္မတွေသူမတူအောင်ရွရွချုံချုံအားထုတ်တော်မူလိုက်တာဝိရိယကအရင်ပြုလို့ရမယ်တရားတို့မျိုးမှန်ပါစေမရရင်ငာမနေအသက်ပင်သေးသေးတော့ဆိုပဲဝိရိယတော်တယ်များလွန်ကဲလွန်အာကြီးနေလို့ဖျက်ကိုယ်တော်မြတ်ကြီးသောမကိုတော်တိုင်ကြွရောက်ပြီးတဲ့ကာလမယုံမနှင်းဆောင်းညုံရင်ဥပမာတွေနဲ့လွန်ခဲ့တဲ့ဝိရိယတော်လျှောက်ခိုင်းညူရုံမူပါလား
ပညာယာမဣရဒဘောရာရမှုတဲ့လက်ရောရရှမသာရိဘုရမတိမြတ်ကြီးတကောပညာမဣရဒဘောရာရမှုတဲ့လက်ဝရောရရှမမောက်ကလမတိမြတ်ကြီးအမျိုးမြတ်တဲ့ယာမဣရဒဘောရာရမှုတဲ့ရှင်ဗာတိယမတိဒီမတိမြတ်ကြီးသုံးပါတော့ဆိုလို့ရှိရင်နှစ်ပေါင်း30လုံးလုံးဆိုပဲကြောခင်းဣသက်တမမူကြဘူးတဲ့တရားဓမ္မတွေများကျိုးသားတော်မူလိုက်ကြတာနောက်ဆုံးဘုရားနောက်ဆုံးခန္ဓာပြပြဘုရားကိုယ်တော်မြတ်ကြီးကိုဓမ္မနာအာဘာယပူတော်တော်မူသွားကြပါလားဒိဗာသကုအဘိညာညာမဣရဒဘောရတော်မူတဲ့ရှင်နုရတာမထေမြတ်ကြီးကတော့နှစ်ပေါင်း50လုံးလုံးဆိုပဲကြောက်ခင်ဣသက်တော်မူဘူးတရားဓမ္မတွေများကျိုးသားတော်မူလိုက်တာတတော်များ150နေလို့ရှည်တော်မူသွားတယ်ဆိုပဲအနာကင်းတဲ့ရမအိတရဘောရတော်မူတဲ့ရှင်ဘာကုလာမထေမြတ်ကြီးကတော့တတော်ရှိတယ်မှာပါဏဘောင်ရောက်နှစ်ပေါင်း80လုံးလုံးသိခါဝါတော့80လုံးလုံးကြောက်ခင်အိသက်တော်မမဘူးဆိုပဲတရားဓမ္မတွေကျိုးသာတော်မူလိုက်တာတတော်များ160နေလို့ရှည်တော်မူသွားတယ်ဆိုပဲအော်မအိမ်မနေအထုတော်မူကြတဲ့သူတော်ကောင်းကြီးတွေတည်ပြီးတော့အသက်တန်းရှည်ကြပါလားတပည့်သူတော်ကောင်းတွေကအထုရတဲ့အလုပ်တွေအသက်ရှည်သေးတယ်မျိုးပဲတရားဓမ္မလေးတွေကျူးစားလို့တက်ကောင်းရှည်ပြည့်နဲ့ကြာကြာနေခြင်းကြပါမူကသူတော်ကောင်းတွေကများများကျူးစားအထုပေးဒါအသက်ရှည်သေးမသေးသေးဒုတင်ရမဣရဒဘောရရမှုတဲ့ရှင်မာကသဗ္ဗမရေမြတ်ကြီးကတော့တက်တော်120ပြိနိဗ္ဗာန်ပြုသည့်တန်အောင်ဒုတင်73ပါးမြတ်အပြည့်သောက်တီလို့ကြောခိအိသက်ခြင်းကိုပယ်ရှားတဲ့လေနိတိဒုတိမြတ်ဗရဏာထာလို့တရားဓမ္မတွေသူမတော်ကြိုးစားတော်မူလိုက်တာဘုရားကိုယ်တော်မြတ်ကြီးအာကိုအာထပြုခြင်းခန္ဓာမူရတဲ့တတ္တိယမဟာသာဝကပထမပန်ခန္ဓာတင်ခေါင်းတော်မထေရီပါလားမထေမြတ်ကြီးရဲ့အမျိုးမြင့်ကြီးမသွားနဲ့ရွှေဆောင်တော်မူခြင်းကြောင့်ဒါလင်ဖျားအဆုံးမတော်တဲ့မူရင်းမပြတ်မိမိတို့တက်တဲ့တန်အောင်နာကြားခွင့်ကျင့်သုံးခွင့်အထောက်ခွင့်ရကြတာပါလားယေသူတင်စရာကောင်းလိုက်ပါပြီလို့တဲ့ယေသူရှင်ကြီးရှင်စုလနာကဆိုတဲ့မထေမြတ်ကတော့ဖျားကိုယ်တော်မြတ်ကြီး6နှစ်လုံးကျင့်သုံးတော်မူတဲ့မဟာဒုက္ခရသရိယာတော်ကြီးကိုပူဇော်သောအဖြစ်ဆိုပဲခုနှစ်နှစ်လုံးလုံးတည်းကြောခင်လည်းအိသက်တမမမဘူးတဲ့ထိုင်ခြင်းလည်းပြုတာမမဘူးတဲ့ရက်ချင်းစဉ္ညာသွားရင်နှမျိုးနဲ့ကြိုးစားလိုက်တာအာဩဘွယ်ရာချီကျူဘွယ်ရာအာကြဘွယ်ရာအာရဘွယ်ကြီးပါလားဖရာတသူတသူမှာတပါးသာပေါ်ထုံးကောင်းတဲ့ခုနှစ်နှစ်မြာကာလကကြိုတင်ကောလာဟာလာဖြစ်နေရတဲ့မောနိယယဟန်ရှင်နာလကဆိုရမဒီမြတ်ကတော့အမတန်ခက်ခဲပင်မှချမ်းသာလာတဲ့မောနိယအကျဉ်တူချင်းမြတ်ကြီးတွေကများဘုရားကိုယ်တော်မြတ်ကြီးကလျှောက်ထားမေးမြန်းပြီးတော့မှတရားဓမ္မတွေသူမတော်ရွေ့ရွှေချုံချုံအားထုတ်တော်မူလိုက်တာအိတ်ချင်းလည်းပြုတော်မမဘူးတဲ့ထိုင်ချင်းလည်းပြုတော်မမဘူးတဲ့ရက်ချင်းစဉ္ညာသွားရင်နှမျိုးနဲ့ကြိုးစားလိုက်တာတတော်ဝင်တတော်ထွက်လို့တတော်တဲ့တတော်ဆင်းလို့တိရပင်အောင်မတည့်ရဲ့သားနေလို့ယောတိယောမတိယတာဆုံးခံစားလို့ဆိုပဲနောက်ပိုင်းဆုံးပြိဋ္ဌိဘံပြုတော်မူတာတောင်းမှရွှေတော်ဥမာနှစ်ဖူးလေးနဲ့တည်းရဲ့မတ္တရရဲ့လက်ဟုတ်ကြီးရဲ့ဆိုပဲကျိုးသားကြသမ်းမှာဖြစ်တဲ့ပြည့်တဲ့ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုယ်စီကမရထားကြမှာတော့ခန္ဓာတွေကပြောကျင်တာပြောပြကျင်တာပြပေါ့ဖြစ်ပြဒုက္ခသစ္စာတွေပဲပြတော့မှာပေါ့ပြောပြတော့လည်းဖြစ်ပြဒုက္ခသစ္စာသဘောတွေပဲပြောတော့မှာပေါ့ဒါပြင်ခန္ဓာသဘောခန္ဓာပြောနေတာကဖြစ်ပြဒုက္ခသစ္စာဒါလေးတွေကိုခန္ဓာသဘောငါမရောစေမူ၍ခန္ဓာပြင်ပလည်းညာမထွက်စေမူ၍ခန္ဓာတွေကဘာပြောနေတယ်ဆိုတာညာမျက်ခြေမပြတ်တမ်းစောင့်ကြည့်အခက်ခံနေတဲ့ညာလေးကမဲကသစ္စာဖြစ်ပြဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလိုချင်စရာရချင်စရာတွေ့တာစရာမမောစရာမရှိတော့ပါဘူးလိုချင်တတ်တဲ့တွေ့တာတတ်တဲ့မမောတတ်တဲ့တဏှာဥပါဒံကနေချုပ်နေသဖြင့်
သေးနေတော့ကသမုဒိယသစ္စာအကြောင်းသမုဒိယချုပ်နေမှာပေါ့ပဲအကျိုးဝိဩနာတည်းနောက်တစ်ပတ်တွေ့တာမရှိတော့ပါဘူးနောက်တစ်ပတ်အပေလေးပါဩနာတည်းနဲ့ဥသာကိုရမှာကသောတာပန်အရိယတော့မျက်မှောင်ပြောတဲ့နေရောဓသစ္စာဓာသစ္စာလေးပါဆိုင်တဲ့လူကြီးပဲသစ္စာလေးပါခိုက်တဲ့လူကြီးပဲသစ္စာလေးပါဆိုင်အောင်အထုတော်မူနိုင်ကြလို့သောတပန်သက္ကရာကအနာဂံယဟနာဖြစ်တော်မူသွားကြတာပါသစ္စာလေးပါဆိုင်အောင်ဆရာမကိုတရားမညာဖြင့်မိမိလိုလိုကိုယ်တော်တိုင်းထိုးထွင်းမိတဲ့ကလာတည်တော်အောင်ကြိုးစားရမှုနိုင်ကြလို့ပိသေကဗုဒ္ဓအဆူစုတပ်ပိညုတရှင်တော်များဘုရားအဆူစုလောကသုံးပါးထင်းထင်းရှားရှားပွင့်ထောက်မော်တော်မူသွားကြဒါပါပဲဒါဖြင့်ယောဂီပေါင်းသူတော်ကောင်းတို့အထုံနေကြတဲ့အလုံထုအလုံးများအကျဉ်တို့ချင်းများကြီးဟာလဲသစ္စာလေးပါဆိုင်တဲ့လူကြီးသစ္စာလေးပါခိုက်တဲ့လူကြီးကိုယ်စီကိုယ်စီထားမြောက်နေကြပါဘောလားအရိယာလာကြောင်းပေါ်ပြန်ရှောက်လာမိနေကြပြီလို့ဝါမြောက်နိုင်ပါတယ်ကဲနောက်ထပ်10မိနစ်လောက်ကြိုးစားလိုက်ကြပါဦအာလုံးသောယောဂီပေါင်းသူတော်ကောင်းတွေအချင်းစီပါပြီအာလုံးတရားချနိုင်ကြပါပြီယရဏသုံးပါးနဲ့ခြေတော်ရေမုတ်ဆရာတော်ဗျာတို့ဓမ္မနာဘာပူဇော်ပြီးတော့မှ30ဘုံသားတို့အတိတေတာအမြတမ်းဝေရဘောကြီးမြန်မြန်ဆန်ဆန်ဆင်းရွက်ကြရအောင်အာလုံးတရားချပါလက်အုပ်ချီပါလိုက်ဆိုကြပါယနေ့ညကုသိုလ်ရှင်များကလည်းရေသက်ခွက်ခိုင်းပါအာလုံးလိုက်ဆိုကြပါဤမာယဓမ္မနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဤမာယဓမ္မနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဤမာယဓမ္မနုဓမ္မပฏิပတ္တိယသံဃံပူဇေမိသံဃံပူဇေမိတပည့်တော်တပည့်တော်မာတို့သည်ကီလောကုတ္တရာတရားကိုဘာအားလျော်သောကျင်ဝပฏิပတ်အကျင့်များဖြင့်ဘုရားတရားသံဃာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးတို့အားပူဇော်ကြပါကုန်၏ယနေ့ယခုဓမ္မသဖြင့်ရှင်ရင်ကျင်းပါရ၌တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားပဋိစ္စသမုပ္ပါဒ်တရားသစ္စာလေးပါးကာနာရင်းတရားတို့ကိုခန္ဓာညာယောသဘောပေါက်သည့်တိုင်အောင်နာကြားအားထုတ်နိုင်ပါစေခြင်းဟာမေတ္တာပါခင်ကျေးဇူးရှင်ကြီးဥစ္စံခင်မေတ္တမိခင်ကျေးဇူးရှင်ကြီးဒေါ်စင်ထွန်းတို့အား
ဤသူကြောင့်မြွေ၍ဖာကြီးစံပွဲယုံတော်များများနှင့်သာသမီများမြတ်မြတ်မုံမိသားစုမဓမ္မဒါနတရားလူတော်ကြီးကိုနိဗ္ဗာန်ဤမှန်ကြောပြထန်းလည်းတွမ်းပန်းတသာသူရညာဘာကုန်ဤပฏิပတ္တိဒါနာတော်မြတ်ကြီးအားချီးမြှောက်ကြပါကုန်ဤထောက်ပံ့ကြပါကုန်ဤဓမ္မစီရီတော်အတွက်တသိန်းချက်ဓမ္မပူဇာအဖြစ်နှစ်သိန်းချက်သောနဝကမ္မတို့ကိုလည်းနိဗ္ဗာန်ဤမှန်ထူရညာပါကုန်ဤမွေသမီးခင်ကျေးဇူးရှင်ကြီးတော်များများအားအမှုထား၍ကိုပြည်ဖြိုးဟိမဇင်ွယ်နွယ်ဝင်းပါကြီးဆံပွဲယုံမိသားစုတို့မှဓမ္မပူဇာအဖြစ်တသိန်းချက်သောနဝကမ္မတို့ကိုနိဗ္ဗာန်ဤမှန်ပူရညာဘာကုန်ဤမိခင်ကြီးတော်များများအားအမှုထား၍ပုံမှုညီညီမဆောမြတန်တာသာသမီများဖြစ်ကြသောမမှုကေစင်သွဲမဟာစုလင်းထက်မိသားစုတို့မှဓမ္မပူဇာအဖြစ်တသိန်းကြသောဘဝကမ္မတို့ကိုနိဗ္ဗာန်ဤမှန်ထူရညာဘာကုန်ဤမန္တလေးမြို့ကုတင်ရွှေဒေါ်မိုးမိုးတဆိုင်အောင်နိုင်မြင့်အပွင့်ကောင်းเจ้าမြတ်ကုံမဏီမိသားစုမှဓမ္မပူဇာအဖြစ်တသိန်းချက်သောဘဝကမ္မတို့ကိုနိဗ္ဗာန်ဤမှန်ထူရညာဘာကုန်ဤဥလမ္မောင်သိဓမ္မာမအေးသမယောဝေယမိသားစုတို့မှဓမ္မစီရီတော်တစုအတွက်တတိယကျင့်အဖြင့်သုံးသိမ့်ကြသောဘုဒ္ဓမြေတို့ကိုနိဗ္ဗာန်ဤမှန်ထူရညာဘာကုန်ဤဩဇာကြံရမိခင်ကြီးတော်တင်လာဤခொနှစ်ခொနှစ်နှစ်ပြည့်မြောက်အားဤသူကြောင့်မြွေ၍ဥခင်မောင်ထေဒေါခင်အေးမူတမောင်ပြည်ပြို့ခေါ်ဖို့သားမောင်နေလင်းတဲ့ခေါ်ငယ်လေးမိသားစုတို့မှဓမ္မပူဇာဖြင့်တသိန်းကြသောနဝကမ္မတို့ကိုနိဗ္ဗာန်ဤမှန်ထူရညာဘာကုန်ဤအများကောင်းမှုအဖြစ်ဖြင့်ဓမ္မစီရီတော်အတွက်9,800ကျပ်ဓမ္မပူဇာအဖြစ်တသိန်း9,100ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ဤမှန်ထူရညာဘာကုန်ဤရှင်ဖုရားဤကုသိုလ်သမ ्या တို့ဤဘုဘာကကို32ပုံ၌ပြင်လီကြကုန်သောဝိနေယဒုခိတဒုခိတတတဝါပေါင်းတို့အားအမြအမြပေဝေမကြပါကုန်ဤအမြရာကြ၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်
သာဓုသာဓုယနေ့ညကုသိုလ်ရှင်များနဲ့တကောအလုံးသောယောဂီပေါင်းသူတော်ကောင်းတွေကျမ်းညမမကျမ်းညသာသာနဲ့သာနာတွင်တရားသစ္စာတရားဝိပဿနာလိုအပ်သူမူကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပြီးမှလုံးဝစေရသည့်တရားစတဲ့တဘုံတို့တည်း၍ကြိုးစားမြဲကိုယ်စီကိုယ်စီအထောက်နိုင်ကြပါစေ။